YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကောင်းဆက်ပြောတာဒီညနေသင်းစုလို့ပြီးသွားပြီလားအခုပဲပြီးတာအဲ့ငါအိမ်ပြန်တော့မယ်လို့နှုတ်အောင်တတော်ဦးလှမ်းတင်တာငါ့အောင်မရွှဲပါနဲ့ဟာငါနေ့ဖုန်းတကယ်မျောနေတာထားလိုက်ပါတော့ငါတော့လေနေများစိတ်ကောင်းဝင်ပြီးတော့ဒီလိုလာကြုံလားလို့မျောနေမိတယ်တော့ဘာလို့နဲ့ဒီဟာနေအဲ့လိုနေရာမျိုးမှာသင်းစုနေရအောင်ငါမမြင်ချင်လို့ဆက်ပြောနေလို့ရှိရင်လည်းငါလည်းရံရထပ်ဖြစ်အောင်မယ်။တတိ။နေကြတော့မှာပဲ။နင်းနဲ့ငါနဲ့တွေ့နေကြဆိုင်မှာစုံကြတာပေါ့နော်။အင်းပြီးရော။အဲ့ဒါပဲနော်တတာ။ Good night. Good night. တော့မယ်တပည့်ရရပြီလားမေတာအဝေးသိနေပြန်ဖွင့်နေပြီဆိုဒီနေ့ကကြောင်းမြတ်တက်ပြီးတော့ဆုံးမပြည့်ရှင်းလဲပါတာတာရယ်ဒါကြောင့်လားဟာနေ့နေ့တော့ရှိနေပြီလေဒါအချိန်နဲ့ကြည့်လိုက်ပါဦးမေအဝေးသိရင်ဆိုရင်လည်းတလားလောက်တော့အချိန်ပေးရမှာလေမေ
အဲ့တော့အလုပ်ကလည်းပြက်အောင်ပါအဆိုးဆုံးကတော့ဒါအကြောင်းပညာရင်းနဲ့ဆက်သွယ်ပြက်နေတာအမေဒါပြင်းတော့ပြင်မှာပါမယ်ရေနော်ဟိုဒီနှစ်ကတော့တိတ်ပြီးတော့မသိတာတော့ဒါပြန်ပြင်းပါလို့ဒါအိမ်တို့ပတ်ဆက်ရှာနေတယ်ဒီနားနေပါလေဒီနားလေဘောက်ခွေလေးတခုတော့ရစေခြင်းပဲကွယ်သိချပါမယ်ရာမေရစေခြင်းနဲ့ဖွဲ့ရုံလေးဒါရအောင်ယူပေးမယ်ဟုတ်မယ်နော်ဒါပေမဲ့တော့အချိန်လေးခဏတော့မေတော့အလုပ်တော့တော့မယ်ဒီနေ့နဲ့ဒါချင်းထားလို့ဒီပါပါလေဒါမင်းတို့လေနေကင်းနေလဲအိုင်အမေကခေါ်နေလာခဲ့အောင်သိချပါမယ်ဟာတူကနေကင်းပဲလေဆိုအားတယ်ဘာလို့မှမရှိဘူးလာမှသိကြတယ်အမေမို့လို့လေတကူတကသူ့ကိုမှားခိုင်းလိုက်မှားတယ်ရှင်အမေကလေချွေးမလောင်လေးချစ်တယ်ဗာရဲ့ဟုတ်ပါရဲ့မယ်ဟာချစ်ပါချစ်ပါနော်ဒါတော့တော့မယ်တဒါတဒါဒါမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကောင်းလိုက်တာကွာကော်ဖီလေးอ่ะခါတသက်လေးနဲ့ရမ်းမိုက်တာပဲပုံရပြောင်းမနေနဲ့เนาะကော်ဖီမိတ်တော့ကိုဘသူဖြစ်ပြဒီရတာပဲထွက်တယ်ဒီရလေဘသူပဲဖြတ်ဖြော်ဆိုရင်မဲ့ဖြော်ပေးတဲ့သူတို့မှလည်းမတူရလေအဲ့ဆိုရင်ဒီကိုငါတစ်ခုမေးမယ်เนาะခုနကတော့နင်ကောင်ဖြော်ပေးတဲ့အထဲမှာနင်ရဲ့အချစ်တီးပြီးတော့เนี่ยจินน่ะเลยไม่ป่าวรู้พี่นี่ไม่ใช่เราสกายอ่ะตัดเนี่ยป่ะหรอล่ะเอ๊ะဟုတ်တယ်စေတနာတွေအကျင့်နာတွေတော့မကောက်ငါ့ကိုဂယူးဆိုင်ပေးစီခြင်းတာပါထဲ့ဖြော်ထားတာเนี่ยนี่ငါလာမကြည့်လို့စိတ်ဆိုးနေရတယ်ဘာပြောပြီးသွားပြီလေဟာ။မင်းအဲ့လိုမျိုးဆိုင်မှာတချင်းဆိုတာကိုခါမကြိုက်ပါဘူး။နေအဲ့ဆိုင်မှာအလုပ်လုပ်တာမကြိုက်ဘူးဆိုတာသိပါရဲ့။အခုမှထိုက်တက်လာဝင်ဝင်လည်းရနေတယ်။ပြီးတော့အဓိကငါဝါဒနာငါရီမှန်းချက်ချာ။ငါအဲ့ဆိုင်မှာအလုပ်လုပ်တာမဆွတ်လွတ်နိုင်ဖြစ်လျာ။နေသိဆုံးပဲဟာ။ခဏလေးပါလား။နေရဲ့ဝါသနာတွေကနားလေနေရဲ့အရေးချုပ်လည်းငါလက်ခံဒါမှမဟုတ်နေမှာအရေးချင်းရှိတယ်ဆိုရင်မင်းနေဖြစ်ချင်တဲ့အဆိုတော်ဖြစ်ဖို့ဆိုတော့မလွယ်ဘူးဟာပြီးတော့ခုခေတ်ကြီးရတယ်နေသိတဲ့အတိုင်းပဲဒီဟာနေတို့လိုအနေထားမှာသူတော်ဖြစ်ဖို့ကြိုးစားရင်လည်းလမ်းကြောင်းတွဲသွားသူတပုံကြီးပဲတော်တော်ကောင်းဆက်နေငါရဲ့ရီမန်းချက်တွေကိုအာမပေးရင်ညီပါဒါမှငါ့အထင်သေးတဲ့စကားမျိုးမပြောနဲ့ဟာ။ငါမကြိုက်ဘူး။ငါနဲ့အထင်သေးလို့ပြောတာမဟုတ်ပါဘူး။ငါရဲ့ချစ်သူအပေါ်မှာစိတ်ပူလို့ပြောတဲ့စကားပါ။ဟာလေ။ဖြစ်နိုင်မေးဆိုရင်မင်းကိုကုမ္ပဏီတစ်ခုခုမှအလုပ်လုပ်စေချင်တာဟာ။ပြီးတော့ငါလည်းငါလိုကိုငါစူးစမ်းမယ်။ပြန်နေနဲ့ငါနဲ့လက်ထပ်ပြီးတော့ငါတို့နှစ်ယောက်ရဲ့ဘဝလေးကိုအယူသားဆုံးဖြတ်သန်းချင်တာငါနဲ့ငါရဲ့တချင်းဆိုချင်တဲ့ဝါသနာလေးကိုနင့်ကိုနားလဲစေချင်တာပါပြီးတော့အချိန်နဲ့အခွင့်အရေးလေးရှိတော့ငါလည်းစူးစမ်းကြည့်ချင်တယ်လေ
ာလေးကြရဲ့နင်ငါ့ကိုနားလဲပြီးလာချူမလားဆိုပြီးငါမျောလို့နေမိတူလားတိုင်းနေပေါ့နောက်ဆုံးတော့လေဒါပဲအလျှော့ပေးရတာဘာမလို့ဘယ်တက်နိုင်မလဲငါချစ်ရတဲ့သူဆိုတော့လေချော့ပေးရအားကြောင့်မျိုးချစ်တယ်ပြောတော့အရန်ကောင်းတယ်နော်ခင်ဗျာဟုတ်ပါပဲခဏနေကြလို့ရှိရင်ငါလှုပ်သွားတော့မယ်။ဟော။အမေစီကိုသွားလိုက်အောင်တိလား။အမေနေကိုမေးနေ။သွားမ။ရောက်မှအစီသွားပြီးတော့သူသားမကောင်းကြောင်းနဲ့ပြောအောင်မ။ယူတော့မယူရသေးဘူးနော်။သားမေရောက်သွေးခွဲခြင်းနေပြီဟဲ့လား။ဒါပဲလေ။ဒါထုံးစံပဲဟာ။ဟုတ်ပါ။ဒါလည်းမကျင်းတော့လား။ကျင်းနေပါလေ။ကျင်းနေပါ။သဘောနော်။ခွဲခွဲဟုတ်ပြီလား။လူလည်းကောင်းဆက်မင်းရဲ့ညှိနှိုင်းဆွေးနွေးရေးအစီအစဉ်ကြီးကအောင်မြင်အထမြောက်သွားပြီလားဟောပြောရလေကွာဟာလေနဒီနဲ့ကိစ္စကိုပြောရလားအေးလေမင်းမဲ့နဒီစားသောက်ဆိုင်မှာသင်းဆိုတော့မကြိုက်လို့အဲ့ကိစ္စကိုရအောင်တားမယ်ဆိုငါ့ကိုဝရီကပြောသွားပြီးတော့ဟာမင်းပုံစံကတော့အလံပြူပြလာတဲ့ပုံစံပဲငါလည်းပြောတာပဲကွာသူအလိုကပြန်တဲ့အချိန်တော့မှသွားမကြိုပဲနေတော့ငါဆန္ဒပြလာတာဒါမဲ့ကွာသူ့အလုပ်သူ့ဝါသနာကိုနားလဲပေးပါလို့ပြင်ပြန်ပြောလိုက်တယ်မလားဖြင့်ဘယ်လိုလုပ်ကြည့်တာဟောအကြာမြင်ရနေရတော့မဟုတ်ဘူးပေါ့ကွာဒါမဲ့စဉ်းစားကြည့်ရင်သိနိုင်တာပဲမင်းသာအစိုးရကတားလို့ရခဲ့မယ်ဆိုရင်လေနဒီကအခုလိုဆိုင်မျိုးမှာချင်းဆိုစီအကြောင်းကိုမရှိဘူးအခုချိန်မှာမင်းကတွားတားမှာတော့သူ့ကိုနားလဲပေးဖို့ပဲပြောမှာပေါ့ပေးကွာသူ့ဘက်ကကြည့်တော့လေဒီလောက်ကငွေရလွယ်တယ်ပြီးတော့သူ့ဝါသနာသူ့ရဲ့ချိန်မှန်းချက်တွေသားလေးကျင့်ဝင်တယ်အဲ့တော့ငါလည်းပြောဆိုခတ်တာပေါ့အဲ့တော့ငါအတင်းဆွတ်တားနေမယ်ဆိုလို့ရှိရင်သူ့ရဲ့ရှင်မကျောငါနှောက်ချက်တူဖြစ်နေတာအဲ့ဒါဆိုလည်းမင်းအလျှော့ပေးလိုက်ပေါ့ကွာဟေ့ရဒီဘက်ခေကြီးမှာလေစားလို့ဆိုင်မှာချင်းဆိုတဲ့ကောင်းမလေးကိုအထင်းသေးတာမျိုးလုံးဝမရှိတော့ဘူးနော်မသိပါရဲ့ပြီးတော့လည်းဒီကဒီတဲ့ကိုဝင်ရဖို့တက်တက်လုပ်နေတာပေါ့လို့ဆိုတော့ငါသူ့စိတ်ချတင်းတော့စိတ်ချပါဒါပေမဲ့အမှန်တမ်းပြောလို့ရှိရင်ကွာငါတို့ဒီလုပ်ကိုဆက်ပြီးမလုပ်စီချင်တာအမှန်ပဲကွာမကြိုက်ဘူးလေမင်းအခုအလျှော့ပေးလာပြီမို့လားမင်းချစ်နေရတယ်ကွာအလိုလိုက်ကဲငါမင်းရဲ့ကားလေးဆက်ကန်လိုက်အောင်နော်အော်ရောက်ပရိစစ်ဖို့ရကားစီရောက်နေတယ်ပေါ်စီအိုက်ကောင်မင်းကိုကန်ဖို့ပြောထားတယ်နော်ပြေပါအကြောင်းပြချက်ကတော့ငင်းငွေတာပဲရင်ခုံစရာမကောင်းတဲ့အခြေအနေတစ်ခုကိုသုံးတက်လိုက်တာအကောင်းဆုံးပဲလို့ငါထင်တယ်ခါလေးရောငါ့ကိုဖျက်နေရတာဒါမှမဟုတ်သွေးနေတဲ့အခြေအနေတစ်ခုကိုသွေးပူလောင်လှုပ်ပြီးငါ့ကိုမဖျက်ဖို့တောင်းပန်စီမဟုတ်ဘူးနေထင်တယ်လို့ငါနဲ့ကစားနေတာမဟုတ်ဘူးနေနဲ့ငါနဲ့ကြားရရစအချင်းတစ်ခုကိုသုံးသက်ချက်ဒီပြောနေရတယ်ငါဘက်ကလက်မခံနိုင်ဘူးဆိုရောမင်းကငါအခုနပြောပြီးပြီလေငါနဲ့ကစားနေတာမဟုတ်ပါဘူးငါပြက်ပါပြီလို့ပြောနေရတာမှနှစ်ပတ်ကစွတ်အတွက်ကတ်နေမယ်ဆိုမြို့လူတွေဝိုင်းနေကြမှာနော်ပြောနေတဲ့မိမမရှာပါဘူးငါဘက်ကနောက်တစ်ယောက်ထားဖို့ဆိုတော့လွယ်တယ်ဟာဒီဒါပေမဲ့ငါသိချင်တာငါ့ကိုဖျက်တယ်ဆိုတဲ့အကြောင်းပြချက်သိချင်ဟာလေနောက်တစ်ယောက်ထားချင်စင်ကိုစင်ကိုမြန်မာတော်တော်ထင်သေးရပဲเนาะနောက်ဘဲထားကျင်တာ ਨੇ လက်ရှိဘဲကိုဖြတ်တဲ့အတွေးခေါ်နှိမ့်တဲ့မိန်းကလေးတွေမှာဒီနေ့တွေ့နေရတော့ငါတော်တော်စိတ်ပြက်နေရလေနောက်ဘဲထားဖို့ဆိုတာမှတ်တော်ပြီးတောင်းပြီးသွားပြီ
စိတ်မပါဘဲနဲ့ဖုံးပြောနေရတာလျှောက်လဲနေရတာငါအယမ်းကြီးလို့ဟိုးရင်တော့နေရငါ့အတွက်ရင်ခုန်စရာကောင်းလိမ့်မယ်လို့ထင်ခဲ့တာဒါပေမဲ့အခုအားလုံးကပလုံသွားတယ်ငါစိတ်ထဲမှာမရှိတော့ကြားရလေငါလည်းငှော့ပေါ်ဖိမလာတဲ့မိန်းကလေးတယောက်ခါရပြီးတောင်းပန်တယ်လည်းမငါမပါဘူးကွာမင်းကဗျုံတိုင်းပြောလိုက်တော့ဟိုငါတော့ရှော့ဖြစ်တယ်ဖြစ်သွားတာအဲ့ဒီရှော့ကမစ်တော့ဝမ်းနေစရာမဟုတ်တဲ့အတွက်ငါကျေးဇူးတင်ပါတယ်နင်းနဲ့တွေ့တဲ့ကာလလေးမှာငါတော့ပျော်ရွှင်စရာလေးလည်းရှိခဲ့ပါတယ်အဲ့အတွက်ငေါင်းတယောက်ကငွားရည်ပေါ့နော်ကောင်းပြီလေဒါဆိုငါလေးတော့ကြည့်ကောင်းပြန်ဟေ့မင်းနေပြေးလိုက်လေရောဝင်းလူသားလည်းနင်းတော့နင်း Sorry ပါရှင်ညီမလည်းလေညီမကားကိုခေါင်းထဲရောက်နေတာနဲ့အကိုရိတ်ထမင်းစားနေအောင်မိသွားတာကြားပါလေဗျာကိစ္စမရှိပါဘူးခမရကားကိုကျွန်တော်ပြေးလို့ပြီးပါပြီလူရာလေးတွေကျွန်တော်ဖြုတ်လဲလိုက်တာအော်ဟုတ်ကဲ့အဲ့ဆိုကားပြင်ကလေးဘယ်လောက်ကြလဲခမရကားပြင်ကလေးဘယ်လောက်ကြလဲမသိဘူးလူရာလေးဘာလို့ကြောင်ချင်တာအော်ဟိုသမီးတော့မထင်ပါနဲ့ဗျာကျွန်တော်ဟောရှော့ကိုလာပြင်နေကြဆိုလို့ရှိရင်ကားပြင်ကဘယ်လောက်ကြလဲဆိုတော့ကျွန်တော်တို့မမေးပါဘူး။ဟိုကြည့်ရတာခင်ဗျားအခုမှလာပြင်လို့ရတယ်။ဟောဟုတ်တယ်ရှင်။ညီမကလေဟိုအတိတယောက်ကပြင်လို့ရတယ်ဆိုလို့လာပြင်လိုက်တာပါ။ဒါပထမဆုံးအချိန်မှာ။အဲ့ဒါဆိုပတ်စံပါရှင်။အဲထဲမှာရှင်းရမှာပါ။ဟိုပစ္စည်းဘောလက်ခောက်ကိုကျွန်တော်တို့အဲထဲမှာပေါင်းစားပွင့်တာပါနော်။အဲထဲမှာရှင်းလိုက်။ဟုတ်ကဲ့ပါ။ဟုတ်တယ်ပါ။မင်းဝင်းနေရပဲနော်။ဟဲ့။ဘာလို့တမဲနေနေဝင်းနေမှာလဲနော်။ဒါငါတို့ကိစ္စမဟုတ်ဘူး။ဒီလိုအတိမျိုးပါကွာ။ငါတို့စားကောင်းတဲ့အတိမဟုတ်ပါဘူး။တကယ်ချင်းရတယ်။ကိုယ်ကဆက်ဆက်ဆီရဆက်ဆာနော်။စား။မင်းကလေစေကူးလေးချင်းရတော့လိုက်ပြီးတော့ပိတ်ပင်နေ။အေးပေါ့လေ။မင်းမစားချင်းစီကကောင်းလောက်မှဲ့ဝင်းနေတဲ့အတိကိုလက်ဝဲပိုင်ပိုင်ရှိထားတဲ့ကောင်းဆိုတော့လေ။ဟုတ်ပါဗျာ။မမရိုင်းနေတော့။မင်းမမေငန်းချင်တယ်ဆိုရင်ကိုယ့်ဘဝကိုငန်းငါ့ကိုဆွဲမထဲနဲ့။ไอ้บ่าวว่าแม่งมางานတော့บ่าวเฮ้ยดีบ่ไปแยกจักเลยสิไม่เผยทอดบ่สิมิเองล่ะแกบ่ลาบาเนี่ยเปียนาทีเนี่ยงาชิงได้บ่ลาบาเนี่ยมิงอ่ะแหละกัวไปแยกเนี่ยเบร้อมาบ่าวอปีนี้บ่เมียนทัวเนี่ยอ่ะเว้ยไอ้บ่าวเลยตลอดผิดนี่เลยซะก็เลยไม่ย้อหรอกว้าซะบ่าวว่าแม่งအဒီဖြစ်နေလို့ရှိရင်လည်းငါနဲ့တူခုလိုမျိုးနေလိုက်စားတော့ငဲတဲ့တူတူစားချင်တာဟမ်အဲ့ဘာစားလို့လဲအော်နေခင်းကြလို့ရှိရင်လည်းဝက်ရှက်မှမစားနဲ့လေခမင်းကြယူပြီးတော့ငှိုက်မှလာစားငါလည်းနေကဘဲမှသွားဆရာမှမရှိဘူး။တူတူစားလို့ရပဲ။ဘာမှမစမ်း။ဟာ။ဒီရလည်းဟာ။နင်ယူသလိုပေါ်သလိုမလုပ်နဲ့တော့။ငါတကယ်အတီးပြောနေတာ။ဘာပါအောင်ဆိုလိုချင်တာလဲဆိုတော့နင်သိပါရဲ့။အေးပါ။ချစ်လို့စား။ချစ်လို့စားလား။အင်း။ချစ်တယ်ဆိုလို့ရှိရင်နင်ကောင်ယူလိုက်ပါလား။ဟာ။တကယ်ကြီးလား။ဟာ။ဟာတကယ်ကြီးပေါ့။တပီးစားဘွားမှာကိုချစ်သူလက်ထက်ချင်တယ်လို့ပြောတာနောက်เสียလားဘာတကယ်သူပြောနေရတယ်ဘာတကယ်ပြောတာလဲမင်းလာခေါင်းကြီးလိုက်မယ်ဆိုလို့ရှိရင်လေအရာအလုံးကအေးစေးပါပြီးတော့ငါအမေကလည်းမြုပ်ချစ်ပြီးသားငါနင်ပြောရစကားတွေကိုတကယ်ကိုတန်မိုးထားပါတယ်ဒါမှမလောပါနဲ့ဟာ
နှစ်ယောက်ပေါင်းဘဝတစ်ခုကိုတည်ဆောက်ဖို့ဆိုတာတေးချာလေးအချိန်ယူပြီးစဉ်းစားဖို့လိုတယ်လေအဒီရဲ့သင်ဘာတွေစဉ်းစားနေရလဲဟာခါရူရဲ့ဘဝမှာမထင်မှတ်ထားတဲ့ပြောင်းလဲမှုတွေနဲ့ကြုံရလိမ့်မယ်လို့ဖေကယုံကြည်နေရလားခါရူရဲ့ဘဝလေဒီတိုင်းမှလှုပ်ရှားရုန်းကန်နေပြီးသွားမှာဟာခါရူနှစ်ယောက်တူတူလက်တွဲပြီးတော့စူးစမ်းကြတာပုံပြီးအတိတ်ပဲရှိလိမ့်မယ်လို့ငါထင်နေတည်းကောင်းစက်ရဲ့ငါနဲ့ကိုမချစ်လို့လက်မထက်ချင်လို့ပြောနေရတဲ့စကားမှမဟုတ်တာဒီမှာလေကဘာဖြစ်လို့ဘဝကတသက်မထက်ဖြစ်နေမယ်လို့ထင်နေရလဲမနေ့ကဘာဖြစ်လာမလဲဆိုတော့ဘယ်သူမှကြုံမသိနိုင်ဘူးကြုံမသိနိုင်တဲ့အနာဂတ်တွေထဲမှာငါအိမ်မက်တွေဖြစ်မလာဘူးလို့ပေါ့နင်ပြောနိုင်လို့ကောင်းစက်ငါ့ကိုအချိန်တစ်ခုပဲပေးပါဟာငါစူးစမ်းကြည့်ကြည့်ကောင်းပြီလေနေအချိန်မလောက်လိုချင်လဲနေပြောတဲ့အချိန်တည်းကစောင့်မယ်အဲ့အချိန်ရောက်ပြီဆိုလို့ရှိရင်တော့နေဘလို့အချိန်နေမျိုးပဲဖြစ်နေဖြစ်နေငါ့ကိုလက်ထပ်ပါမယ်ဆိုတဲ့ကတိကိုနေပေးနေလားပေးတာပေါ့ငါတနစ်ပဲအချိန်ပဲတနစ်ပြည့်တဲ့အချိန်ကြရင်ငယ်တော်နဲ့လက်ထပ်ခွင့်ငါဝမ်းမြောက်ဝမ်းသာလက်ခံမယ်နော်ပြီးတာပဲလေဒါမှခုတော့ရှိရနော်နေငါနဲ့လက်ထပ်ပြီးသွားလို့ရှိရင်နေခုတချင်းဆိုတဲ့ဆိုင်မှာလည်းအလုံးမလုံးရတော့ဘူးပတ်စံကိစ္စအကြောင်းမပြနဲ့နော်ငါအခုထပ်ကိုအလုပ်ကိုနှစ်ဆပူပြီးကြိုးစားမယ်ဟာအော်ပါရေအိမ်ဦးနဲ့အလောင်းလျာရေနော်ကတိပေးပါလေကဲညနေကြီးစူပေါ့မနေနဲ့ဘိုးရေကမလာတဲ့ကြောရက်တယ်ဗောဟုတ်ပါဘူးยอตี่ยวแท้ล่ะมาตี่ยวแท้ล่ะเมียตาเนี่ยตี่ยวแท้ล่ะพี่รอมันก้าวมาดีเลยเนาะมาตะโบพี่ပြောล่ะมาลิลิเนี่ยงาเน่เป็ดตัวล่ะแหละติ่มจาเลยสอมึงตัวนอกแต่เบ้เดียวแล้วกูตะเค้มาวีซ่าท่าล่ะอะหลอกรวยมั้ยสอยจริงใช่เนาะขับบ่ไปไปยามาก็ฮะSorry ပါ တော်ရှိကကိုပြောတာ ရပါတယ်ဟာ ငါရဲ့ချစ်သူဟာ မောရရန်ကြီးတာ သူများရဲ့စကားကိုပုတ်ခတ်ပြီးမပြောတတ်ဘူး ဟောတန်းနေလားမောင်နေတော်ကလေးတွေငါတော့ဟာလေ ဘာမှမရှိဘူး ဘာမှမရှိလေပြောရဟဲ့ ချက်ပြီ မလို့ပါဘူး ဘောဆိုတာရှိုင်းနေပါတယ်ငါဖုံးလို့မလား ဘာလို့ဟာပေါ်ပါရှိမှာကလေးမှာထုံးအောင်မိုက်ပြန်အဲ့တော့အချင်းဖြစ်နေငါတော့တော့သူကညားလိုက်ပြီအချင်းညားလိုက်တာဒီစားတယောက်ထားပြီဆိုရင်လက်ဆောင်ပစ္စည်းတွေသူ့မပေးရတော့ရယ်နော်အော်ဟိုငါ့ကိုနေဝယ်ပေးထားတဲ့ပစ္စည်းတွေလေငါဒီအချိန်ရပြန်ဖို့ပြန်နိုင်မယ်ဒီလားအော်ခွင့်ပြုပါအောင်နော်ကြောက်ပေါ့ပေါ့ဟမ်နေသားနေလိုက်တော့ဘာဖြစ်လို့လဲဒါကောင်းဆက်ရအောင်မယ်ဟာအေးပေါ့လေတက်ဆိုင်သူစီကအကြောင်းကြားစာတင်အောင်ပါဩအကြောင်းကြားရမယ်ဟေးမကြားရင်ကောက်တော်မူနေအောင်မှာအေးပါအေးပါငါကားတဲ့ဆောင်လေနော်အေးအေးကြောပါသူဒီဖုန်းဆက်နေကောင်းဆက်မ
နောက်တွေ့ရဘာလို့အဲ့လိုထိလန့်သွားလန့်သွားတာမဟုတ်ဘူးကအော့အော်သွားတာနင်ကအခုလှလာချင်မလို့ငါလုံးဝမမြောင်လင့်ထားဘူးနင်နဲ့ငါနဲ့ကနားလည်းမှုရှိပြီးသွားတယ်လေအဲ့တော့ငါဘက်ကတစ်ဆင့်လျှော့ပြီးတော့နင်ကိုလာကြည့်တာမပြုံးလားပြောတော့ဟာဒါပေမဲ့ဒါပေမဲ့တွေပဲလုပ်မှုနောက်နေ့ကြလို့ရှိရင်လည်းငါနဲ့လာကြည့်ဒီနေ့ငါသွားစရာလည်းရှိသေးတယ်ဟာသွားစရာရှိသေးတယ်ဟာနေရလေနေတချင်းဆိုလို့ပြီးသွားရင်မလားဟိုဒီချိန်ဆိုလို့ရှိရင်နေအိမ်ပြန်နေကြပါမဖြစ်လို့လေချင်းဆိုလို့ကပြီးသွားပြီဒါပေမဲ့ဒီဆိုင်ပါရှင်ကသူကမွေးနေ့ပွဲဖိတ်ထားတယ်အာငါတချင်းတော့ဆိုပြရမှာဒီဆိုင်ကလူတွေအကုန်လုံးသွားရမှာဟာသွားပါနေတော့ဟာအဲ့ဘွယ်ကနေမသွားလို့လည်းဘာမှမဖြစ်ဘူးနော်ငါတို့ပြန်ကြရအောင်သွားမှာငါမသွားလို့မရဘူးကောင်းဆယ်လူမှုရေးရရှိတယ်လေဟာနော်အဲ့လူမှုရေးငါမသိဘူးဟာနင်းအလုပ်ချိန်ပြီးသွားပြီမလားဟုတ်တယ်လာကြိုးရဲငေါ့နည်းနည်းပါပါအားလာအောင်ဟာတောင်းမှမှာကောင်းဆက်ရလူမှုရေးဆိုပေမဲ့ဒါအလုံးနဲ့လည်းပတ်သက်နေရတယ်ဟာပြီးတော့ငါ့ကိုဘိုင်နေနေနဲ့ဖိတ်ထားတာငါမတော်လို့မကောင်းဘူးဟုတ်တယ်နင်းကိုငါချစ်သူတယောက်နဲ့မသွားရဘူးလို့ပြောချင်တယ်လား။ဘာစံနေမရလား။ငါအဲ့လိုမျိုးကြီးလက်ချက်တရားမလုပ်နဲ့။ဒီသွားအောင်။မလူရအောင်ဆုံး။အော်လာခဲ့ရမယ်ကိုတူလား။ကောင်းစော။ဒီလိုနဲ့ပြန်လိုက်တော့နော်။ဒါဒီ။နေကမသွားရဘူးလို့ပြောထားတယ်။ကောင်းစေငါတောင်းပန်ပါလေဟာငါနဲ့ဘာဖြစ်လို့လဲဆိုတာလေအကျိုးအကြောင်းလည်းရှင်းပြပေးပြီဟာငါမသွားလို့မရဘူးအဲ့ဒါကြောင့်မလို့ဒီသွားမယ်ဆိုတာသိကြတယ်ရှာတယ်အဲ့ဆိုလေသွားပါဟာလာကျိုးတဲ့နေ့မှာနေရတုတ်ပြင်မှုကတကယ်ကိုမှတ်တရပါဘူးဆောရီပါလားပါလေနေတက်ရှိယူတီကြာလားမဟုတ်ပါဘူးကွာဟာအဲ့ရနဲ့ဆောဆောထွက်လာတာကွာအဖေမဝင်စရာမရှိကြနဲ့ဒီလိုပဲတက်လာခဲ့ဟေ့ရမင်းကိုကြည့်ရပုံမှန်တော့မဟုတ်ဘူးနော်ပါလေမြဒီနဲ့ပြဿနာတက်ပြန်ပြီလားသူ့ကြောင့်လည်းမပြောပါနဲ့တော့ကွာစိတ်ရှုပ်လို့ထင်သားပဲခဲမင်းတို့ဘာတွေဖြစ်ကြပြန်ပြီလဲကွာမင်းမပြောသူနဲ့ညှိနှိုင်းပြီးပြီဆိုနားလည်းမူရပြီးပြီဆိုတိတော့ပါဘူးကွာငါတို့တော့တော့နားလည်းပြေးထားအောင်ပါငါ့အောင်ဆိုဂယုမဆိုင်ဘူးငါကတော့အလေးမထားဘူးခဲပြောစမ်းမအောင်ပြောဘာဖြစ်တယ်လဲငါ့ကိုပြောဟုတ်တယ်ဟုတ်တယ်မင်းပြင်ပြီးလဲတဲ့ကားကငါတို့ကမှကုရက်သွားတော့အခုပဲဖုန်းနဲ့ဆက်တယ်ခါအဘရိတ်ကပဲဆက်ဖြစ်တာလားအဲ့ဒီရပြန်ဆက်ပြေးလိုက်ဟာမင်းလည်းဘရိတ်ကဖြစ်တာမဟုတ်ဘူးဆက်ကပြန်နှိုးလို့မရတော့တာဟိုမင်းကင်နာတဲ့ကားဆိုမင်းမဲ့သွားလို့ပြီးလဲပဲကွာဟိုသွားမယ်လေးစာဟိုကောင်းတာမှရေးပြီးတာကကဲပြန်ရင်သွားလိုက်အောင်နော်ကဲThank you.
ကားဖြင်းပြီးသွားပြီခင်ဗျာအားလုံးကောင်းပါပါပြီကားဆက်စမ်းလို့ကြည့်လို့ရပြီနော်ဟုတ်ရပါတယ်ဟိုကောင်းပါပြီဆိုရင်တော့ရပါပြီပန်းကြံထဲမှာဖြူလို့တော်သေးတာပေါ့လူပြတ်တဲ့နေရာမှာသဖြင့်ဒုက္ခရောက်မှာဆက်ပြည့်စီဆိုတော့ဒီလိုပဲပေါ့ဗျာတေချာဂယုဆိုင်နေရင်တော့မှတခါတလေဖြစ်တတ်သေးတာပေါ့ကျေးဇူးတင်ပါတယ်အော်ဟိုတခုတောင်းလေးခိုင်ပါဦးဟာတောင်းလို့ရကြောင်မတော့တော့တော့သွားလိုက်အောင်ဝက်ရှော့ခေါ်နေပြီအော်ရပါတယ်အဲ့ဟိုဖူဖူလေးယုံတခါလေးလိုက်ပို့မယ်လေးပြီးရင်တခုတောင်းမှာသွားကြရပါတော့နော်ခိုင်ပါဦးဟုတ်ကျေးဇူးပါဗျာတခုမှာလေအာကျွန်တော်ရေပဲတောက်ပါတော့မယ်ဗျာရေတနေတခုလောက်ပေးပါဟိုကားပြင်ကဘယ်လောက်ကြာလဲမသိဘူးအော်ကားပြင်ကဒီကအော်ယုံမှာအော်ဒီကမယုံကိုရမယ်ဝက်ရှော့သွားပြီးပေးရမှာပါဗျာဟိုကျွန်တော်တို့ကဘောင်ရှာပဲဖွင့်ပေးလို့ရပါတယ်အဲ့ဒါကြောင့်မို့လဲဟိုကားပြင်ကပေးနေတဲ့ဟိုရှင့်ဝါတခါလုံးဝင်ပို့မယ်လို့ပြောတာလေမဟုတ်ရင်တက်တက်ကြီးကျွန်မသွားနေရအောင်ပါဒါနဲ့လေဝက်ရှော့မှာလောက်တာတော်တော်ကြာပြီလားကျွန်တော်အဲ့ဒီဝက်ရှော့မှာအလုပ်လုပ်နေရတနေ့ကျော်သွားပါပြီကျောင်းသားတော့အလုပ်ဝင်လို့ရင်လည်းဆက်ပြီးလုပ်ဖြစ်နေရမှာကျောင်းတော့ထားရဆိုတော့ဘာကျောင်းတက်နေတာလဲကျွန်တော်အဝေးတင်တက်တာပါဗျာဒုတိယနဲ့အောင်ပြီးသွားပါပြီဟိုကျောင်းကတော့ကျွန်တော်ဆက်ပြီးမတက်ဖြစ်တော့ဘူးမပြောပြရကြီးပဲဒုတိယနဲ့တောင်အောင်ထားတဲ့ကိစ္စကိုဘာလို့ခွဲရတဲ့အထိမတက်တာလဲဒါနဲ့ဒီကအခုနာမည်ကအော်ကျွန်တော်နာမည်ကောင်းဆက်ပါဗျာဟိုဆိုရင်တော့ကျမလည်းလေသူများအကြောင်းဆက်စုသူလို့ဖြစ်သွားတယ်ရပါတယ်ဗျာကျွန်တော်ဘာကောင်းမှမဟုတ်သလိုကျွန်တော်အကြောင်းလူတိမခံရဲစရာဘာမှမရှိပါဘူးအဲ့လိုလည်းဘယ်ဟုတ်မှမလဲလူတိုင်းလူတိုင်းမှာကိုယ်တန်မှုတော့ကိုရှိကြတာပဲလေအခုဆိုရင်ရှင်လဲကမ်းပြတ်တတ်တယ်ဆိုတာရှင့်ရဲ့တန်မှုပဲမဟုတ်လားဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲအဆူရှင်းတောင်းလာပြီးတော့ကြမယ那啥哎嘛也念啥了。啊你叫对了肯定叫啥去了吧。爸嘞没到叫我叫我最近了。我就叫你了。人家是不是那你那没啥啥没是不是你管你家。管你家管你家。啊别把我们家提出来呗。你叫了了哎你没办法。ကျာနားလည်းနဒီကိုမပြောဘူးဝဲကျာနဒီကအိမ်လာသွားလားမင်းမြတ်နေ့လည်းလာသွားတယ်သူမျက်နှာမကောင်းတာနဲ့အမေကပါဆက်တာလည်းမလို့တော့ဘာမှမဖြစ်ပါဘူးတဲ့ဒါပေမဲ့ကားလုံးမြတ်ကပုံမှန်မှမဟုတ်တာအမေကသိတာပေါ့ကဲအဖြစ်တာလည်းမြို့ပြောတာကြီးစီတော့မဟုတ်ပါဘူးမေယာဒီလိုပါပဲစိတ်ခက်မသိလို့စကားများထားကြတာစိတ်ကောက်နေကြတာဆိုလို့ဒါနဲ့ရင်စားချော့လိုက်တော့ဘယ်ကြောင်လေးပြန်နေစိတ်ကောက်မနေတာဟုတ်ပါရဲ့မေယာအမေကိုတည်းကသူ့ဘက်ကပါနေရဲဆိုတော့လေသားဘက်ကပါစပြီးချော့လိုက်ပါမယ်နော်မေကောင်းတာပါတားရဲ့အမေကလေးဆိုတာလေသူ့ဘက်ကမှားနေတော့မှပဲအချော့ခံကြရတယ်အမေတားရဲ့အဲ့ဒါကိုသားမြင်မြတ်တာစိတ်ထားစိတ်ထားနော်အမေတို့နှစ်ယောက်ကလေနှစ်ယောက်တပါလီဖြစ်နေရဲ့ဟုတ်လားစိတ်သာစိတ်သာတားချောလိုက်ပါတားချောလိုက်ပါဟဲ့ဘယ်ပြန်ပိတ်ရဆိုတော့မလုပ်နိုင်လိုက်ခဲ့ပါလားမင်းတော့ဘယ်သွားမလဲဘော်ရာကြီးစုပြီးတော့တန်လေးမှာထေးတော့တော့မယ်လေကွာမင်းလည်းအောင်းနေရပြီဝါလိုက်ခဲ့ပါနော်လိုက်တော့ပါကွာမင်းပြန်နားရဲဆိုရင်လည်းအာတော့တာကိစ္စပေါ်စီပေါ်လာမှာပေါ့လိုက်တော့မင်းစရာကြီးကဘာကြီးလဲမင်းမပြောနဒီနဲ့ကွဲတက်ထားရဲဆိုဘယ်သွားစရာပေါ်လာမှာတော့ဟုတ်တော့ဟုတ်ပါတယ်ကွာဒါပေမဲ့ငါစိတ်ဆိုးစိတ်ကောက်နေရတယ်ချက်တန်ရက်ပလိုက်ချင်ဘလူးဘလူးဟုတ်တယ်ငါမေးရလဲငါ့ကိုပြောတယ်ယောက်ျားလေးဆိုတော့စိတ်မကောက်ရဘူးတဲ့ဟောပြီးတော့ဟောကိုရန်ကလည်းနဒီကိုဘွားနေရလဲပါတယ်ကွာအဲ့ဒါဟောငါဒီညကိုနဒီကိုပုံဆက်ပြီးချော့ကဲသူစိတ်ကောက်ပြီးသွားပြီဆိုလို့ရှိရင်လည်းမအားတော့ဘူးလေကွာအဲ့ဒါကိုပြောတာဆိုးအောင်မင်းဟာလည်းအမျိုးမျိုးပဲကွာနော်အေးပေါ့လေမင်းကမနေ့ကသွေးမှုလေးချင်းကလိုရမယ်ကောင်းဆိုတော့မအားတော့ဘူးပေါ့ဖေ့အောင်ပြပါငါပြောတာလေမမကြိုင်းနဲ့နော်ဖေ့ငါမှမရဲတာမဟုတ်ဘူးနော်
ငါပြောချင်တာမင်းနဲ့နေဒီနေရာမတွေ့ရကြဘူးအဲ့တော့မင်းတို့နှစ်ယောက်ကြားအချစ်တရားတွေးအေးနေမှာအဲ့တွေးအေးနေတဲ့အချစ်တွေကိုနှွေးတော့ပြန်နှွေးရမယ်လို့ပြောတာနော်မင်းဖြစ်ချင်တာပြီးတွေးမင်းနဲ့သွားပြီလက်ရှင်နေဖြစ်ပါအေးပါအကောင်းဆုံးတဆိတ်တော့ဗျာဟာတဆိတ်မကဘူးမင်းအဲ့တနေတနေပြီးတော့တတော်ငါတအားတော့ဟိုထဲရတော့ဘာလို့လဲတဆိုးကြီးဗျာဘာကွာတဆိတ်ယူခဏလောက်ကိုကိုကိုလိုက်လားတော့နင်းကိုကြိုက်လို့လည်းဟောခဏခဏပြောလိုက်အမမမမမမမဘူးလေကိုမမရေးရုံနဲ့နာမည်ကျမ်းမဟုတ်ဘူး။ဘုရားကိုရေးသေးရှိအောင်တော့မှနာမည်ကျမ်းပါ။ဟာမြမပြအတွေးခေါ်ပညာရှိခစ်ဆန်းဝဲ။ဟာမွေမလေးမမလေးမွေ။ဟောင်းရမဟုတ်ဘူးလား။ဟာမဟုတ်ဘူးမဟုတ်ဘူး။ရေးသမားနန်းတည်ပါလားရော။ဟယ်လို။ဘာလို့နေလဲ။ဒီချိန်ကြီးဘာလို့ရမှာလဲ။စိတ်ဆိုးပြီးတော့ဖုန်းမခေါ်ပဲနေနေရဲ့ချစ်သူစရာဖုန်းကိုမျောနေတာပေါ့လို့အဲ့လိုတော့မပြောပါနဲ့ဟာငါလည်းနေတတိယနေရပေါ့ဒါပဲငါစကားကိုအလေးနဲ့မထားတဲ့အတွက်ငါစိတ်မကောင်းဖြစ်မိတော့အမှန်ပဲဟာကောင်းဆက်ရဲ့နေအဲ့လိုကြီးဖြစ်ပြီးပြန်သွားတော့ငါရောစိတ်ကောင်းမယ်ထင်လို့လားပြီးတော့ငါနဲ့တေချာရှင်းပြရတယ်ဟာအချို့ကိစ္စတွေဆိုတာရှောင်လွဲလို့မရဘူးဟာနင်လာကျွေးနေကြမှာပဲအခုလူကြီးဖြစ်သွားတာငါတကယ်စိတ်မကောင်းတိကခေပါအဲ့ဒါငါပြောပါနေတော့နေဒီဟမ်နင်ငါ့ကိုစိတ်ဆုနေတော့မယ်လားအဲ့မေကငါနဲ့မရမှာလေနင်မဲငါ့ကိုစိတ်ဆုပြီးရှောင်နေတာအခုဘာမှဖြစ်တော့ပါဘူးဟာနင်စိတ်လည်းမဆိုးတော့ဘူးဘာမှမဖြစ်တော့အခုလေငါနဲ့အရန်တတိယနေရဟာဒီလားပြီးတော့တွေ့လဲတွေ့စေဟောနင်ပြောပါဦးရလဲငါပဲကုချက်ချင်းအင်အားထွက်ပြီးနင်လာတွေ့ရမလို့ဖြစ်နေငါအဲ့လိုသဘောမျိုးနဲ့ပြောတာမဟုတ်ပါဘူးနဒီယာငါပြောချင်တာလေမနေ့ပြန်ကြလို့ရှိရင်ငါအလုပ်နာတယ်ဟာအဲ့တော့မနေ့ကကြာရင်နေနဲ့ငါနဲ့တွေ့နေကြဆိုင်ပါနေ့လေ7တိုင်းတော့တွေ့မှာဟာဘယ်လိုလဲရလားအေးပါလာကဲမယ်ငါလည်းနေ့ကိုအရန်တတိယနေပြီးကောင်းဆုံးရဲ့အဲ့ဒါဆိုရင်နေငါ့ကိုအားပါပြီဟောကြီးလေအေးပေးတယ်ဟာပေးတယ်အားပါအားပါကဲကျင်းနေပြီဟေးဘိုင်ဘိုင်Good night. Good night.ရှိวะကိုကောင်းဆက်ဟုတ်ပါရဲ့เนาะဟုတ်ပါတယ်မယောကျွန်တော်ဝက်ရှော့မှာကားပြင်နေကောင်းဆက်ပါမယုံလို့မခေါ်ပါနဲ့ယုံလို့ပဲရင်းနေခေါ်ပါဒီပုံစံမျိုးနဲ့တွေ့လိုက်ရတာနည်းနည်းတော့အံ့ဩပါတယ်ဟာဘာလဲဝက်ရှော့မှာအလုပ်လုပ်တဲ့သူကဒီလိုပုံစံမျိုးမိုးရအောင်လား
ဟုတ်မဟုတ်ပါဘူးအဲ့လိုသဘောမျိုးပြောတာမဟုတ်ပါဘူးဟိုဒီလိုနေရာမျိုးမှာဒီလိုပုံစံမျိုးနဲ့တွေ့ရမယ်မထင်တာဟုတ်ဆိုတာကိုအံ့ဩတာပါဟိုပြီးတော့လေထိုင်မယ်လို့မပြောတော့ဘူးနော်လူကထိုင်ပြီးသွားပြီဆိုတော့လေဟာပြီးတော့ကောက်ဆက်ကတယောက်ထဲလားသူပြပါသေးတယ်အစတော့ကျွန်တော်ဒုတိယနဲ့ချိန်ထားတာဗျာချိန်ထားတာချိန်နဲ့တော်တော်ကြုံနေပြီမလာဖြစ်တော့နဲ့တူပါတယ်ဗျာဟောယုံဟိုတခုတော့လေဘာဆောင်မလဲကျွန်တော်တိုက်ပါမယ်မတော့တော့ဘူးယုံလဲခုနလေးရင်ပတ်ဆက်ရှင်မိထွက်လာတာကောင်းဆက်ကိုတွေ့ရနဲ့လာနှုတ်ဆက်တာကျွန်တော်လဲဗျာချိန်ထားတူကရောက်မလာဘူးဆိုတော့ပြန်ရင်ကောင်းမလားလို့စဉ်းစားနေတာဟုတ်အဲ့ဆိုပြန်ရင်ပြန်တော့ယုံအာမနာနဲ့ယုံလဲပြန်တော့မှာအော်ကျွန်တော်အဲ့လိုသဘောမျိုးနဲ့ပြောတာမဟုတ်ဘူးနော်ဟိုယုံနဲ့ကျွန်တော်လဲကဟိုတက်တက်ဆက်ဆိုင်စုံပြကြတယ်လို့အဲ့ဒါကိုပြောချင်တာပါကောင်းပါပြီရှင်အော်ဟိုကောင်းဆက်အခုစောင့်နေတာဟာကောင်းဆက်တငယ်ချင်းလားကောင်းပါလိလားယုံမမှန်ပြောနော်ကျွန်တော်ချစ်သူကောင်းမလေးနဲ့ချိန်ထားတာဗျာ။သူနဲ့ကျွန်တော်နေရကျွန်တော်အလုပ်နားတဲ့ချိန်တိုင်းဒီဆိုင်မှာအများန်းတွေ့ဖြစ်တယ်။ဒီနေ့မှာဘာဖြစ်လို့လဲမသိဘူးဗျာ။တေချာချိန်ထားတာကိုရောက်မလာဘူး။အဲ့တော့ဆိုဖုန်းလေးပါလေးဆက်ကြည့်ပါလား။လမ်းမှာကားတွေပါပိတ်နေတာလားမသိရ။ကျွန်တော်ဖုန်းဆက်ပြီးသွားပြီ။ဖုန်းပိတ်ထားတယ်။သူလည်းကြီးကြီးကိစ္စရှိလို့ဖြစ်မှာပါဗျာ။ဒီလိုကြတော့လဲကောင်းဆက်ကကိုချစ်သူကိုနားလည်ပြီးတက်တာပဲနော်။အထင်မှန်နဲ့ကျွန်တော်ကယူနေတဲ့စကားပြောနေတာကျွန်တော်စိတ်ထဲမှာသူတော်တော်တင်းနေတာဗျာတေချာချိန်ထားတော့ဗျာရောက်မလာဘူးလေဟိုအဲ့ဒါဆိုလဲယူပြန်တော့မယ်တော်ကြကြရင်ကောင်းဆက်တော်သားကြီးယူဘက်ကိုလှည့်လာမှာဆိုလို့ယူပြန်မိတိလားကောင်းဆက်ဆက်ပြီးစောင့်လိုက်တော့ရပါလေယူငါမလိမ္မာဟုတ်ဟာငါနဲ့အမှန်တိုင်းပြောနေရငါနေနဲ့ချိန်ထားနေရထွက်လာနေပြီလမ်းထရောက်တော့အဆိုးပြန်ဘွားအသက်စစ်မယ်ဆိုပြီးငါ့ကိုလှမ်းခေါ်တာအဲ့ဒါကြောင့်မလို့ငါအရွေးတကြီးသွားရတာပါဟာကောင်းဆက်နော်အဲ့ဒါနဲ့ပဲနေနဲ့ငါနဲ့ချိန်ထားတဲ့ကိစ္စမိသွားတယ်ပဲမိတာမဟုတ်ပါဘူးဆိုပြီးတော့အလူများနဲ့လောလောဆယ်ဆယ်ပါလေငါကနောက်နေ့ကျမှတယောက်တည်းအသက်စစ်လို့မှမရတာကောင်းပါလေအဲ့အတန်စစ်တဲ့ကိစ္စကငါ့တက်ပို့ပဲအရေးကြီးနေမလားဖလိုက်ပါဘယ်တက်နိုင်ကောင်းဆက်နေငါအဲ့လိုမျိုးစကားနာရင်မထိုးနဲ့ဟာငါဘဝတတကယ်ကိုအရေးကြီးတဲ့ကိစ္စမလို့ငါသွားတာပါဆိုတော့ငါဘယ်နှခါပြောရမလဲအဲ့ဒါဆိုရင်ဖုန်းဆက်လေဟာနေမလာနိုင်တဲ့အကြောင်းငါ့ကိုဖုန်းဆက်လို့ရတယ်ဘာလို့ဖုန်းကိုပိတ်ထားရလဲငါ့ကိုတော့ထိုင်ဆောင်တာအယူကြီးကြနေရပဲငါချက်ပြီးတော့တောင်းပန်ပါတယ်ကောင်းဆက်ပြီးတော့အဲ့ဒီအချိန်ဖုန်းဆက်ရတယ်နင်းနေရရန်ဖြစ်မှတေးကြတယ်အားကြောင့်မလို့နေစိတ်ဆိုးရလဲဆိုးစီတော့ငါပြောမှတေချာရှင်းပြမယ်ဆိုပြီးတော့ငါဖုန်းကိုဆက်ပိတ်ထားလိုက်တာပါ။ဟာငါနဲ့ဝမ်းသာစရာပြောအောင်မယ်။ငါတန်ဆက်တာအောင်လေဟာ။နောက်ပတ်ဆိုပြိုင်ပွဲဝင်ရတော့မှာ။နေဝမ်းမသာဘူးလား။အဲ့ဒါမသိဘူးလား။ငါသိတာတခုကတော့ငါနဲ့ကိုအရန်ချစ်လို့အလျှော့ပေးလေလေ။နေငါ့ဘုံမှာထားတဲ့တန်ဖိုးကတဖြည်းဖြည်းနဲ့ကျလာလိမ့်မယ်။တတိနင့်စိတ်ထဲမှာရှိနေရတခုဟာနင့်ဘာတွေပဲလုပ်လို့ငါနားလေပေးလိမ့်မယ်လို့နင့်ပပေါ်လေးတွေးထားတယ်အဲ့ဒါမှန်တယ်နင့်မငင်းနဲ့တတိအဲ့လိုမပြောပါနဲ့ကောင်းဆက်ရဲ့ငါဘာလို့နင့်ကိုတန်ဖိုးမထားမှာလဲငါ့ကိုနားလေပေးနိုင်ဆုံးအနင်းပဲလေငါဘုရားမှာအရေးကြီးဆုံးလူကလည်းနင့်ပဲငါပြောတဲ့စကားကတော့နင့်ယုံကြည်ပေးပါငါလည်းယုံကြည်ပါလေ။နေငါ့အပေါ်မှာဘယ်လောက်ထိတန်ဖိုးထားလဲ။ငါရဲ့စကားတွေကိုဘယ်လောက်ထိအလေးနက်ထားလဲဆိုတော့ငါလည်းသိကြပါလား။ဟော။နေငါပြောအောင်မယ်။အခုဂျပန်တင်ဝါရှော့မှာအလုပ်တွေအရန်ကြတယ်။အဲ့တော့ငါအလုပ်ကိုဆော့ဆော့သွားရမယ်။နောက်နေ့ရစပြီးတော့တဲ့ငါနဲ့အခုလိုမျိုးဆိုင်ထိုင်ပြချင်းမှာထိုင်ပြတော့မှာ။ဒါနဲ့မနဲ့ဆော်ဆော်မထားရဘူးဆိုတော့အေးရွာလာ။
ောင်းဆက်ဒီကပြီလားပြီပြီခုပဲပြီးသွားတာမင်းကဘာခုပေးရအောင်ရပါတယ်ကွာမလို့ပါဟိုထားနေရမင်းမနေရတော့တော်မှပျော်ခဲ့ရလားဟင်ဒီလိုပါပဲကွာမနေရလीမင်းတို့နဲ့အတူထိုင်းရဲ့တော့လက်ခဲလို့ရှိနေတာပိုကောင်းတယ်ဘာဖြစ်တာတော့မင်းမပြောတော့မင်းရဲ့နေဒီနဲ့သွားတွေ့မယ်သူ့ကိုတခါချော့ခဲ့မယ်ဆိုငါလည်းသူ့ကိုဖုံးဆက်ပြီးချော့တယ်နောက်နေ့တွေ့ဖို့တော့ကိုယ်ငါချင်းနေဒါမှရောက်မလာခဲ့အစိုးပြန်ပွဲအတွက်အတန်စစ်ဖို့ဆိုဖုန်းကိုပိတ်ထားတော့ဘောဖုန်းမကန်ဘူးမင်းဟာလေကွာအဲ့ဒါမင်းအလျှော့ပေးလို့ခဏခဏအဲ့လိုဖြစ်နေတာနော်ငါကြားလဲပြောပြန်လေမင်းတို့နှစ်ယောက်ကြားထဲမှာဆေးထိုးရလို့ဖြစ်ဦးမယ်ငါလည်းသူ့အရန်ချစ်တယ်ဆိုชอบพี่ท่าจ้าเราตัวเราก็ไม่เลี้ยซ่าหรอกฮะเรียนเสร็จตัวมาสุดๆสิสิบีบมาอืมเมนูว่าอาสาไปเนาะติๆเลยเว้ยไอ้ตะเฮ้ยๆมาละไอ้คาใจเนาะเมนูเปียกน่ะอจีอึดเลยเว้ยเนาะเมนูหนี่จาบ่กว่าเตี่ยวเนี่ยเดียวไม่ชิดจาเลยไม่ถูกเว้ยดิทีนี้ก็โดว่าตีนเนี่ยอืมပြောล่ะเว้ยพี่เมเม้เปลี่ยนช่อออกมาเมียนออกเลยเนาะเดี๋ยวโดว่ามาช่อกูเมสอกจีล่ะเมจีอูมั้ยจีอูมั้ยเอ๊ะပါတူတူကြည့်ပြရမယ်။အော်ဟုတ်ကဲ့ကျွန်တော်သွားလိုက်ပါ။ကောင်းမပြတ်ဖဲနဲ့ကောင်းဆက်ကိုတမင်တသက်ခေါ်တလို့ဖြစ်သွားရင်ရုံးတမျိုးမမြင်ပါနဲ့နော်။မမြင်ပါဘူးဗျာ။ရပါတယ်။ဒါမဲ့ရုံးကျွန်တော်ခေါ်ရဆိုတော့ရုံးမှာအကြောင်းတစ်ခုတော့ရှိမှတည်းလေ။ရှိပါရဲ့အမှန်တမ်းပြောရင်ရှင်စကားပြောပေါ်တရားလုံနေတယ်အခုတလောလေရှင်စိတ်ထဲမှာထီးကြံလို့လို့စိတ်နေနေတလို့ဖြစ်နေတယ်ကျွန်တော်ရှင်တခုတော့မေးမယ်နော်ရှင်မတငယ်ချင်းမရှိဘူးဟိုဥမာဗျာအမြဲတမ်းတွဲဖြစ်တဲ့တိုင်းမျိုးပေါ်တငယ်ချင်းမျိုးပေါ့မရှိပါဘူးကျွန်မမေကရှင်ရည်ရည်လေးရဆုံးသွားတာလေ။ဘေးကလည်းစီးပွားရေးတစ်ဖက်နဲ့ဆိုတော့ရှင်ယူမဆိုင်နိုင်ပါဘူး။အဲ့ဒါကြောင့်အနေနဲ့ယူမတယောက်တည်းဖြစ်နေတာ။အလိုအထီးကျန်တဲ့ခံစားမှုမျိုးကျွန်တော်ကိုချင်းစားပြီးလို့ရပါလေ။ရှင်လေတယောက်တည်းစိတ်ညစ်လာတာမျိုးပြင်းလာတာမျိုးဆိုရင်စိတ်ပျော်မယ်ထင်တဲ့အရာတွေချောက်လို့မိတယ်ဒါပေမဲ့လေအဲ့ဒီပျော်ရွှင်မှုရခဏတာပါပဲပြီးရင်အခုလိုမျိုးပဲတယောက်တည်းအထီးကျန်နေပြန်ရောရှင်ရဲ့အကြောင်းကိုကြားရတာကျွန်တော်မှဘလို့အကြံဉာဏ်မျိုးတွေပေးရမှန်းတော့မသိတော့ဘူးဗျာအဲ့ဒီအောက်ဆက်ကိုခေါ်ပြီးစိတ်ညစ်အောင်လုံးမိတယ်လို့ဖြစ်သွားရင်တော်မှမမာရနော်ချပါလေကွာဘာမှမဖြစ်ပါဘူးလူတိုင်းလူတိုင်းမှာစိတ်ညစ်စရာဆိုရှိရတယ်ရုံးမှာလည်းရုံးရစိတ်ညစ်စရာရှိသလိုကျွန်တော်မှာလည်းကျွန်တော်ရဲ့စိတ်ညစ်စရာရှိတာပဲအဲ့ဒါဆိုလည်းကောင်းဆက်ရဲ့စိတ်ညစ်စရာကိုရုံးကြည့်ပြပါလားဟိုတယောက်နဲ့တယောက်အပြန်လိုက်ရင်ဖွင့်ကြတာပေါ့နော်
刚才你谁说你我特别要打满的呢谁没说你了呢老师你是把我们拎了他吧没有那边我是被没杀了没有我都是当兵了吃的刚才不要你来来给我们要跟我下朋友啊这种刚才不把我看见我这种教授吧哦 sorry 吧我教授我这么刚才不能买手了你都要没了 sorry 吧哦刚才你把手了我都是在台上路吧我让这种烂鱼我讲价吧看见我都知道了台上这种娘来别不提啊这种娘来比较多余的串联谁敢不管要买这种而且我这么我们说我不就只能买这种刚才我来表弟了，怎么阿弟就进来了？你呢？阿弟在谁？刚才，我去哪里买刚好偏贵皮包的？那你来干嘛？别别别，怕不得我来考了你，啊？我老李家没查了，比如我也是看到我老李那脸那查了是地震了，你是不是查来的？你拿的狗皮毛了，都是拿的呢。刚才，你拿不了几万钱的路上拿的，你识相那么好，我今天的车手表我写上，你对了，我还没多讲，你就没了的。好不好看？年轻的路我们好不好看？你阿爸妈不老的，人家他来说，我自己的内心有我三几家吧。你不会表明的，他是三万钱来好。我的钱算的不得表，不老的以为这他的，不老的表明才算，你别走。你可能来家里，我一般的阿老的偏心的他，你真老的高深。好的，阿老好不好看？阿老弟弟撇多了没有？阿他给我们几元了吧？哈喏，你也赚块钱买钱的，我不要，我过来不为么哩？哈喏，多了，多了没必要。你也一时的呀，那么你又谁不来呀？你干的？领导，不找妈妈不等你。哪里？哪里？哪里往哪里去？哪里？今天老哪趟忙完了？你们今天都去了？你再进来那天，我找妈妈。各位，你我也谁说你是都去了？你谁说别的？我找妈妈，我找妈妈。你有谁说你啊？谁讲？谁讲？你跟我爸妈没见过，我信。这样也挨骂的，再求这点事，俺的路也俺哪个，打这点丢丢的，你老开了路也，老大下把子，我要练的。
သိတော့ဘူး။ Ready?Ready?ရီမင်းဘာလာလောက်တာလဲကောင်းစက်ဟာခဏနေနဲ့စကားပြောချင်လို့ပါငါ့နေနဲ့စကားမပြောချင်ဖြစ်နေနင့်ကနာလည်းငါမမြင်ချင်နင်းသွားတော့ဒီငါ့ကိုလောက်ခါတည်းမပြောပါနဲ့ဟာငါကနေ့တည်လာတယ်ဆိုတာတောင်းမှန်မလို့လာတာပါငါမှားသွားပါလေဟာနော်အဲ့ဒီတော့ကျတော့နင်ငါ့ကိုကြိုက်တဲ့ပြစ်ပေးဟာနင်းဘွားတည်းကနေအော်မောမထုတ်လိုက်ပါနဲ့။နင်ကဘာဖြစ်လို့အခုမှဖြစ်ပေးခိုင်းနေရလဲ။အခုအချိန်မှာငါ့အနာဂတ်တို့အခွင့်အရေးတခုပါဆုံးရှုံးသွားပြီ။အဲ့ဒါနဲ့ညီညာရဲ့အဖြစ်။နင်ကဘဝရဲ့ထွက်သွားပြီ။တတိ။ဟော။အလောက်ကြီးကြီးတော့မရက်ဆက်ပါနဲ့။နင်ကပြန်ပြီးတော့ခရုဆိုင်စေချင်တဲ့စိတ်တခုနဲ့ငါဘာမှမစင်စားပဲနဲ့ငါအခုလိုလှုပ်လိုက်မိကြပါဟာ။ပါတော့မှာပါလေဟာနော်မင်းကိုဟာဘယ်တော့နာကျင်ခံစားရအောင်လုပ်ခဲ့ဘူးလို့လဲငါ့ကိုဒီစင်တော့ခွင့်လို့ပေးပါဟာဘုန်းနဲ့ဒီငါတောင်းမှာပါလေနင်ဘာဖြစ်လို့ခုမှတောင်းမှန်နေနင်မလောက်ခင်နေစဉ်းစားပါလားငါနင်ကိုခွင့်လွတ်လို့မလွတ်လို့ငါအနာကတော့ခွင့်ရတဲ့ခုကဆောင်းရှုံးသွားပြီဟာပြန်မရတော့ဘူးခွင့်ရတဲ့ချင်းဆုံးရှုံးသွားတယ်ဆိုဘာတစ်ခုလုံးဆုံးရှုံးသွားတာမှမဟုတ်တာပြီးတော့အင်းတို့အခွင့်ရေးဆိုတာနောက်တစ်ချိန်ထပ်ပြီးတော့ရှားလာမှာပါအခုလည်းငါမှားပါတယ်လို့နင်ကတောင်းမှနေပြီပဲဟာဘုန်းတော်ကြီးငါ့ကိုခရူးဆိုင်စီစဉ်လို့လှုပ်လိုက်မိတဲ့အားလေးတစ်ခုကြောင့်ခါနေတကယ်ဆုံးရှုံးရတော့မလားဟာပြီးတော့နင်နဲ့ငါနဲ့နှစ်ယောက်ချာအချစ်တည်းရောနေမင်းပြစ်လိုက်တော့မလားကြိုင်ငါမသိချင်အစလည်းမစင်စားချင်ခုချိန်မှာနင်ငါမျက်စိရှိမှရှိလျာငါ့အတွက်စိတ်နှောက်ရှက်ဖြစ်စီနင်ပြန်တော့ဟာလုတ်သွားရအောင်เนี่ยเปลี่ยนเสียจริงเลยสู้ยครับเปลี่ยนมามั้ยรอบสู้อนีเนี่ยหาติจินาเลยทุกข์รอพอพี่ๆต่อมาเทงาโอตะแกยิ้มมองตัวพี่เนี่ยส่งเพชรเช็ดส่งได้มั้ยล่ะเกวีซูซงนี่ผิดหลาแค่มั้ยส่วนเรามาเป็นยาสีจีนเนี่ยหนองดาริขาจีจีนเนี่ยนัดจีคันอยู่ပြီးတော့ขาจันนี่เกมาပါအလောက်လဲစိတ်တက်မကြနေပါနဲ့ကောင်းဆက်ရေဒီအေးအေးစိတ်တွေးမိတဲ့ခါကျရင်ကောင်းဆက်ပုံနားလဲခွင့်လွှတ်နိုင်တဲ့အကြောင်းလေးမျိုးကိုပြန်ပြီးတွေးမိမှာပါ
အဲ့ဒီကိစ္စကြောင့်စိတ်တက်ကြပြီးတော့အလုပ်တော့အပြတ်မခံပါနဲ့နော်ဒီကျွန်တော်လေချင်မစိတ်ဆူပြန်နေပြီတော့ကျွန်တော်တို့အရင်တတိယရယ်ကျွန်တော်တတိယရယ်သူလည်းတတိယနေမှာပါတတိတတိယနေမယ်ဆိုတော့ရုံရရဲ့အာမခံပါတယ်မိစင်နဲ့များဖြတ်တန်းနေရတဲ့အချိန်မှာတတိယစရာအကြောင်းတွေကအများကြီးပဲလေမုန်းသွားကြတဲ့လူတွေအောင်မှတတိယကြတရားပဲအခုကမတိယပုံစံကိုမုန်းရောမဟုတ်ဘူးလေဒါပဲဗျာသူရဆုံးဖြတ်ချက်ကိုကျွန်တော်မသိရဘူးကျွန်တော်ပြောရမှလားငါကျင်ရမှာဘာမှသူစိတ်ဝဝမသိတဲ့ခံစားချက်ကြီးကဘလောက်တောင်စိတ်လီကိုကောင်းနေစဉ်းစားကြည့်အဲ့တော့ကတိကကောက်ဆက်ကိုတက်တက်ဖြစ်ပေးထားတာလေသူစိတ်ကျဉ်းနေလာရင်တော့သူကောက်ဆက်ကိုပြန်ပြီးလက်ခံပါပါအဲ့ဒီကျူစားချက်ကဘယ်လိုပြောနေလဲဒါမှမဟုတ်ကျွန်တော်ခံစားနေတာတက်တာအောင်လို့ကျွန်တော်ဟုတ်ပြီပြောနေတာမဟုတ်ပါဘူးရှင်းတကယ်ပြောနေတာပါဒါပေမဲ့လေဟိုညတိနေရာမှာဂျိုးစိတ်နဲ့ပြောကြည့်တာပါကြာနှုတ်ပြည့်မှန်မဲလို့တော့ဘူးနဲ့အမှမကူဘူးဟုတ်ကဲ့သူရဆုံးဖြတ်ချက်ကိုဒီပဲတည်ပါတယ်ကျွန်တော်ကတော့သူရဆုံးဖြတ်ချက်အတိုင်းလက်ခံလို့ရှိပါတယ်မမသိတဲ့အဖြစ်တစ်ခုအတွက်အဲ့လောက်ကြီးလည်းခံစားမနေပါနဲ့ကောင်းတဲ့အဖြစ်လည်းဖတ်ချင်လည်းထွက်လာနိုင်တာပဲလေကဲဘုန်းလာစေကောင်းဆက်စိတ်အပြောင်းအလဲဖြစ်သွားအောင်လို့ကျုံးတင်နေလေဟာကျွန်တော်အလိုခုလိုဝတ်ဆံမျိုးဝယ်ပေးတာလေဗျာဟုတ်ကျွန်တော်အားနာလိုက်တာဗျာပြီးတော့ကျွန်တော်မှဒီလိုဝတ်ဆံမျိုးတွေပို့ပြီးတော့တော်မှနေရလည်းမရှိပါဘူး။ဘာလို့သွားစရာမရှိရမှာလဲ။ဒီဝက်စားတွေဝပြီးရင်သွားမယ်နေရရှိတယ်။ကဲပါရုံးအောင်လာဆိုရင်ဘာမှထပ်မမင်းနဲ့ရောနော်။ဒီဝက်စားတွေဝပြီးတော့သွားမယ်နေရရှိလို့ရှိတယ်။ဒါလား။အခုချိန်မှာစိတ်ညစ်စရာတွေစိတ်ချုပ်စရာတွေခဏလောက်မိထားလိုက်နော်ဂျိုးလုံးတစ်ချင်းရလို့ပေါ့ကဘာကြီးကအားလုံးမမေ့နိုင်ကြော်ကြာကြီးပဲတဲ့ဟုတ်တယ်မလားဂျိုးကလည်းဟုတ်နေရတယ်ဂျိုးကျွန်တော်ဒီလိုနေရာမျိုးကိုခေါ်လာလိမ့်မယ်လုံးဝချင်တာဂျိုးတော့လေစိတ်ထဲမှာအရင်မိုးချက်လာပြီဆိုရင်နေရာမှာလာပြီးတော့ကလိုက်စိတ်ညစ်စရာတွေအားလုံးပျောက်သွားတယ်ဟာလေကောင်းစကားလာမလားနောက်ဦးပါလေဒါမဲ့ရွှန်းပြောသလိုစိတ်ကြီးလို့လာတာလည်းမဟုတ်ဘူး။ကလပ်ကိုရောက်ဖို့ရရှိအောင်ရင်းနေတာ။ကျွန်တော်အဲ့လိုမျိုးသူညံနေလို့ရှင်စိတ်အဆင်မပြေဘူးဗျာ။ဒါသူညံတာမဟုတ်တာ။ဒါမျိုးကြော်တာ။လိုက်တင်လေးစီမျောလိုက်။အားလုံးနေပြီကားလိုက်။ဆင်ပြောစရာကြီးပဲ။ကောက်ဆက်နဲ့ညတော့ကမ်း။အဲ့လိုမလုပ်ပါနဲ့လား။ဘောကတဲ့လူ။ဂျူးမတော့ကလိုက်တယ်။ကျွန်တော်ပြင်းနေဆောင်။ဘာပါလဲ။နားလေးရှင်လိုက်တာပါ။ရမလေးကောင်းဆက်မကတ်တယ်လို့ဘူးမှမပြောအဲ့ဒါနော်သုံးပါတယ်ကွာကျွန်တော်တော့မပါတယ်မတော့ကပါနော်အခုလည်းနားလေးလာThank you.
ပါတယ်ကောင်းစေငါရစ်ကျော်ဘာလုပ်လဲသူရဲ့အရင်ကဘဲဟောင်းမှာသူနဲ့ဘာမှမတတ်ကြအကြောင်းလည်းမရှိတော့ပတ်သက်မဲ့လာရှင်းနေရဘာလို့ကျော်လဲကျွန်တော်ပြန်ရမယ်နော်ဟောမပြတ်မအောင်ဘာကြောင့်သူ့ကိုချက်ပြီးပြန်တယ်ဒီမှာပြန်မအောင်ကောင်းစေကောင်းစေတော့တော့တော့ကျော်တော့တော့ကျော်ကျော်ကောမူးလာမရှင်းနဲ့တော့ငါ့ကိုဟောကျိုးရတော့ကွာမူးပြလားအဲ့တော့ဒီကူမမူးလေဖြစ်လာပါကွာဒီနေ့ကဘာအသက်ဆံမှာအကြောင်းမှမရှိတော့တာကျိုးရတယ်ကွာမင်းဘာဖြစ်နေရလဲဟာပါလေဟာနေကောင်ပါဘူးလားဒီကောနေအေးစိနေနော်နေလိုက်တော့ဒီကွာကျိုးအားရအောင်ပြေးတယ်ကွာအဲ့ကောင်လည်းခေါ်ရတယ်ကွာဒါကွာကျိုးရဟဲ့ဘာဖြစ်နေလဲမင်းကြီးရောမလိုက်ချင်ပါဘူးခင်ဗျာအေးသေးပြောနေခင်ဗျာပြစ်လိုက်တော့ဖျောက်ပြစ်ပါကောင်းလေသူ့ဘာကောင်းမလဲကျွတ်သူနဲ့တကယ်ကြီးခင်ဗျာအေးသေးပြောနေခင်ဗျာပြစ်လိုက်ပါတော့တကယ်ချက်စင်းလေကွာမင်းရောဘေးမဲ့နေသမှာကွာကျွန်တော်ဖယ်ရအောင်ဗျာဟာပြစ်ပါဖြစ်ချင်တယ်ပြောနောက်ကိုဒါတွေဝယ်မလာပါနဲ့ဗျာကျွန်တော်ရဲ့ဒဏ်ရာအတွက်ကိုအားလုံးတာဝန်ယူပြီးတော့ရှင်အောင်လုပ်ပြီးပြီးသွားရည်တယ်ရုံးချောင်းဖြစ်တဲ့ကိစ္စပဲရုံးတာဝန်ယူရမှာပေါ့အခုလည်းလေကောင်းဆက်အချင်းတို့သိကျင်တာနဲ့ကောင်းဆက်အိမ်ကိုလာခဲ့တာလက်ကြည့်ပဲမလာကျင်တာနဲ့စားစရာတွေပါမဝင်ခဲ့တာရပါတယ်ရွံ့ရဲ့ကျွန်တော်အဲ့ရတဲ့လဲနေတူမှာမဟုတ်တာနောက်ခါလာလို့ရှိရင်ဒါရွေးဝယ်မလာပါနဲ့နော်အခုတော့ဒဏ်ရာတတရတာရယ်နည်းနည်းတော့နာနေသေးတယ်ဗျာကွဲသွားတာမဟုတ်ပဲနဲ့ဖူးယုံမဲ့ဖူးသွားတာဆိုတော့စေခန်းမှာတော့ကျွန်တော်ဓာတ်မှန်ရကြည့်လိုက်ပါသေးတယ်我先忘了表白嘞，谁不是也没洗白过嘞？到底啦不？阿刚好哩，阿臭嘛，等下伊来也得嘞。都话你阿哩干嘛耍着耍着老多，个那个龙就伊拉都有气啊，啦冇不？阿拉就得开野口一盘来哒。好嘛哇，都冇能气啊啦，不生气也受不了，傲气老年也不买表。不要现在看那个那皮肤的天嘞，来多少多面嘞？ပြော်လေသူကရုပ်တရည်ရိုက်လိုက်တော့ကောင်းဆက်တော့ဟိုရွှေကအရန်စိတ်ဘူးဆွင့်ရင်သွားတာကျွန်တော်အခုလိုစိတ်ပူပြီးရဲ့အတွက်ကျေးဇူးတင်ပါတယ်ဗျာဟုတ်တာဟိုရွှေကကျေးဇူးတင်ရမှာလေပြောင်းပြန်နေပြောနေဟုတ်ပြီအခုဒီတက်လိုက်အာဟုတ်ကဲ့အနေဒါလည်းဒီရက်ပိုင်းသွားတာစီရင်နေကံနေနေတယ်ထင်တယ်ဟိုဒီကိစ္စကလေရွှေချောင်းဖြစ်ရတာပါကျောင်းအတူခေါ်သွားလို့ပါမြို့အန်ဒီကအပြစ်တင်နေတာမဟုတ်ပါဘူးကွယ်။တားဘူးလားအဆဆရာအစင်ကျင်နေဘူးတတိပေးနေရတာပါ။ဟုတ်ကဲ့ပါမေစိတ်ချပါ။ဟိုရှင်ကော်ဖီတောက်အောင်လေ။ရရရုံးပြန်တော့မယ်မတောက်တော့ဘူး။နောက်မှပဲဖုန်းဆက်လိုက်တော့မယ်လေနော်။အန်ဒီအပြစ်ခွင့်ယူပါအောင်ရှင်။တားတာခုလိုဖြစ်နေတာဒီလာပြီဘာတော့စိတ်ပူလိုက်လာစီကျင်တာတရားရောက်လာတာတရားဒီလဲလုံးပိုင်ဟာဘုတ်တတစိတ်လောက်ဗျာဟာတဆိတ်မကောင်မင်းအတနေအနေပြီးတော့တောငါတားတော့ပေါ်ရဲ့နော်ဟာဒီလေတဆိုးကြီးဗျာဘာကွာတဲ့နေယူခဏလောက်ကိုကိုကိုလိုက်တာကောင်းနင်းကိုကြိုက်လို့လည်းဟောခဏခဏပြောလိုက်အမမမမမဘူးလေကိုမမရေးရုံနဲ့နာမည်ကျမ်းမှာမဟုတ်ဘူးကိုကရေးသေးရှိအောင်တော့မှနာမည်ကျမ်းမှာဟာမြန်မာပြည်ကတွေးခေါ်ပညာရှိခစ်ဆန်းဝဲဟာမွေမလေးမမလေးမွေဟောင်းရမဟုတ်ဘူးလားဟာမဟုတ်ဘူးမဟုတ်ဘူးရေတဲ့နန်းတီပါလားရောကျန်တော့မင်းအားရဆိုလို့ရှိရင်လုံးနဲ့ဘီယာကြီးပိုင်လဲတော့မလိုက်တော့ပါဘူးကွာငါဘီယာမှမတော့တာတော့မတော့ပဲနဲ့ဆိုင်လိုက်ထိုင်ပြင်းစရာကြီးအိမ်ပဲပြန်တော့မင်းအိမ်ပြန်မှာတော့ဟုတ်ရဲ့
တယောက်တော့ချိန်ဆရမှာမရှိဘူးဘာဘသူနဲ့ချိန်ရမှာလဲဘသူနဲ့မှမချိန်တော့အိမ်မက်တက်ပြတ်ပါပြီဘောမင်းတော့မယုံတင်ကနဲ့ဘာဖြစ်လို့မေးနေရဒီမှာမေးကြည့်တာပါမင်းလက်ဒီနဲ့အဆက်သက်ပြပြီးနောက်ပိုင်းမင်းရုံးနဲ့ပိုတွဲပြစ်နေရယ်နော်ဖြစ်အောင်တွဲပြစ်တယ်လို့တော့မပြောပါနဲ့ကွာသူနဲ့ငါနဲ့ရိုးသသခင်တာကွာပြောတွေးပြစ်တယ်ဆိုတာလေတကူတကဲချိန်ပြီးတွေးပြစ်တာမျိုးမဟုတ်ဘူးဟုတ်လို့လားကွာငါထင်ပြောရရင်တော့လေဂျုံကမင်းပုံမှာတကူတကဲကြီးနဲ့ဖြစ်နေသလားလို့တကူတကဲကြီးဖြစ်အောင်မင်းစကားကြီးကဘယ်လိုကြီးလဲကွာမင်းသိကြည့်နေဆိုလို့ရှိရင်ဝါချော့ရှိကိုထွက်ကြည့်လိုက်နော်ဒီဝါရှော့ကိုကားလာပြင်တာမဟုတ်ဘဲနဲ့တကူတကဲလာတဲ့ကောင်မလေးတယောက်မင်းကိုစောင့်နေတယ်နော်သွားကြည့်မင်းကတော့လာမချက်နဲ့တော့ဖြစ်အောင်ဟာဂွေးလေးဘွားရေနေလိုက်မူလီလေးကြက်နေတာမင်းတို့တကူတွေကကြက်ဆက်ကြောင်ဘာမှကိုမရှိဘူးမင်းမျိုးကိုသွားကြည့်ဒီကမင်းကလည်းဟုတ်လို့မင်းကလည်းဖြစ်သွားဘာဖြစ်လို့လဲကားတခုဖြစ်လို့လဲကားတော့ဘာမှမဖြစ်ပါဘူးတကယ်ဖြစ်နေတာညာလူကဖြစ်နေတာဘာဖြစ်လို့လဲညောဟိုက်စာအဲ့တခုသွားစားမယ်ဆိုထွက်လာတာကြောက်ကြောက်တော့ပြင်းနာနေလေကောင်းဆက်အလုပ်ပြီးတဲ့ချိန်ကိုမှန်းပြီးတော့လာခဲ့တာခိုင်ခင်နော်အာနာဇာကြီးဗျာဟောဆိုမလိုက်ဘူးတော့မလိုက်ရင်စိတ်ဆိုးမှာနော်ဒီကတကူတခါရအောင်လာခေါ်တဲ့ကိစ္စအောင်အဲ့ဒါဆိုလည်းကျွန်တော်လိုက်ခဲ့ပါမယ်နော်ယူခဏလေးတော့ကျွန်တော်အထုပ်တွေတော့ယူပြီးတော့ထွက်လာခဲ့မယ်နော်ခဏလေးအဲ့ဒီလင်းကောဖုန်းဆက်ပြီးချိန်တော့လေအာရမ်းအောင်ဟာတိလာဖြစ်အရမ်းလဲဝမ်းသာတယ်ဟာဟိုမားလေလေဒီရဲ့ပိုင်တွေနင့်ဖုန်းဆက်ဖို့လုပ်နေတာဟာမားတော့နင့်ဖုန်းဆက်ရင်ပြောမှာမဟုတ်ဘူးကောင်းဆက်ဒီကုတ်တွေရွှေတိတ်လှရနော်ဟာလေငါဘာတဲ့မှမကြောက်ထင်လို့နင်ကောအခုမျိုးခက်တိတိတွေ့ရတာဟုတ်ဒီနင်ကောဘာတွေပြောနေရလဲငါဘာတွေများအကွက်ရွှေ့နေလို့နင်ပြတော့ငါဘာမှနားမလဲဘွာနေနဲ့ယွန်းဆိုတဲ့မိကလေးတွဲနေတာပြီးတော့အဲ့မိကလေးနဲ့အိမ်ကိုဝင်ထွက်နေတာတိတ်ရက်ပွက်လုံးသိတယ်အမြလိုက်လို့ဟာသူနဲ့ငါနဲ့ရိုးသသခင်တာပါဟာပြီးငါမှချစ်သူရှိတယ်ဆိုတော့လေ तू သိတယ်ပြီးငါအိမ်ကိုလာတယ်ဆိုတော့လေ तू တကယ်ချင်းတယောက်နေနဲ့လာတာပါအေးနေနဲ့ငါနဲ့ချစ်သူဆိုတော့ तू သိအခုချိန်မှာနေနဲ့ငါနဲ့ပြဿနာတက်ထားတယ်ဆိုတော့လေ तू သိတယ်အဲ့လိုအခြေအနေမျိုးမှာနေဘေးနားမှာရှိနေတဲ့မိကလေးကရှူးသားရတယ်လားငါတော့ယုံမှုတော်တော်လေးကိုစဉ်းစားရလိမ့်မယ်ဖြစ်စီနင်ကောအဲ့လိုမပြောနဲ့ငါရဲ့ရှူးသားမှုငါလိပ်ပြလုံငါနင်းတယောက်တည်းကိုပဲချစ်တာသူနဲ့ငါနဲ့တွေးဖြစ်ကြတယ်စကားပြောဖြစ်တယ်ဆိုတာလေတယောက်စိတ်ညစ်နေရခြင်းအားငယ်နေခြင်းအားပေးစကားပြောတော့ဒါပဲရှိတယ်အော်ခံစားချက်တွေဝေမျှကြတာပေါ့ကောင်းဆက်နေငါ့ကိုလုခဲ့လုရဲ့အတွက်ငါနဲ့ကိုခွတ်လွတ်နိုင်ဖို့အတွက်စဉ်းစားနေတဲ့အချိန်တော့ဟာလေနေကငါအိမ်မက်တွေကြောင့်ဖြက်စီးပြစ်ပြီးရောနေအနာခတ်အတွက်အဲ့ဒီကထေးသမီးကိုကတ်နေတာတော့တယ်ဒီထက်မပြောနဲ့တော့နေကပြောနေတဲ့စကားကနေပေါ်မှာထားတဲ့ငါရဲ့အချစ်ကိုစော်ကားရုံနေမဟုတ်ဘာမှမဆိုင်တဲ့သူကစော်ကားသူလိုဖြစ်နေတယ်ဟာနေကထပ်ပြောလိုက်အာနေကိုချစ်တယ်ရမ်းချစ်တယ်တကယ်ချစ်တယ်နင်သာလက်ခံမယ်ဆိုရင်နင်နဲ့ငါအခုလက်ထပ်မယ်လို့လေအဲ့လောက်မလွယ်ဘူးလေကောင်းဆက်နင်နဲ့ငါနဲ့လက်ထပ်ဖို့ဆိုအဲ့လောက်မရိုးရှင်းဘူးငါ့ကိုအဲ့လိုလွယ်လွယ်ကူလက်ခံရအောင်ငါမစင်းစားတတ်တဲ့မိမမှမဟုတ်တာတတိတော်ပြီကောင်းဆက်ငါဘာမှဆက်မပြောချင်တော့ငါနဲ့ခုလိုလာပြောတယ်ဆိုနင်းနဲ့ငါနဲ့ချစ်သူတွေဆိုပတ်ဝန်းကျင်တစ်ခုလုံးသိ
အင်းနဲ့သူနဲ့တွဲနေတယ်ဆိုတော့ငါသိခါအောင်ထိခိုက်လို့လာပြောတာမင်းတခုခုပြက်ပြက်ကမဆုံးဖြတ်ဒီကယွန်းနဲ့နှစ်ယောက်တည်းတွေ့ဖို့ချိန်တော့ယွန်းတို့တော့အံ့ဩသွားတာယွန်းခုနှစ်မကိုကောင်းဆက်စီရရတယ်နဲ့တမပါဒါမရှင်းအံ့ဩသွားတယ်ဆိုတော့ကျမပြန်အံ့ဩနေတာဘယ်လိုလဲရှင်းနေတာပဲလေကျမနဲ့ကောင်းဆက်နေရအခုချိန်ကြီးတရားဝင်ချစ်သူတွေရှင်းရလဲသူနဲ့တွဲနေတယ်ဆိုတော့ကျမရှင့်ကိုခေါ်တွေ့တာမအံ့ဩလာဘူးလို့ထင်တာဟုတ်တယ်ဦးနော်နဒီအတီထင်လွဲနေရကောင်းဆက်နဲ့ညဒီကအရင်နဲ့ချစ်တူလေးဆိုတာကိုရောအစားတွေကသိပါတယ်သိတယ်သိတယ်ဆိုရင်ဒုနဲ့ကောင်းဆက်နဲ့ပြဿနာတက်နေတဲ့အချိန်မင်းပါလည်းကောင်းဆက်နာကိုရောက်လာတယ်သူ့လိုချင်လို့လားရှင့်နေထိုင်နေကောင်းဆက်လူလူမျိုးမကစားတင်ပါဘူးနဒီမင်းစကားပြောတာနည်းနည်းတော့ရိုင်းသွားပြီအစကတော့နဒီအထင်လွဲနေတာတွေကိုရှင်းပြမယ်လို့တွေးထားတာဘာလဲအမှန်တိုင်းပြောလိုက်လို့နာသွားတာနားစရာအကြောင်းမရှိပါဘူးကောင်းဆက်နဲ့ငါနဲ့ကအခုချိန်ကြီးတငယ်ချင်းအဆင်မဲ့ရှိသေးတယ်သူ့ကိုကစားဖို့အစီအစဉ်လည်းငါမှလုံးဝမရှိဘူးဒါပေမဲ့ငါတိတ်ခါမစော်ကားတဲ့မင်းနဲ့တော့ကစားပွဲလေးတစ်ခုလောက်စားချင်တယ်မင်းပါအောင်ပြောချင်တာရှင်းရှင်းပြောငါဘွားအတွက်ငွေကြေးဥစ္စာဆိုလုံးဝမလိုအပ်ဘူးငါတကယ်လိုအပ်တာရှူတာပြီးစိတ်ကောင်းရှိဘွားလက်တွေပေါ့အဲ့အကြောင်းကောင်းဆက်ကငါ့ကိုအခုချိန်မျိုးမှာလက်ထပ်ခွင့်တောင်းခဲ့မယ်ဆိုရင်ငါညင်းမှာမဟုတ်ဘူးပေါ်ထင်ကြီးကိုချိန်ချောင်းလိုက်တာပဲငါမင်းကိုကြောက်ဘူးမင်းတက်ကလူတို့လူပုံသွင်းနေတဲ့ကစားပွဲမှာငါမရှုံးနိုင်စရာမင်းခောက်ဆက်ကိုကြိုက်တဲ့နည်းနဲ့ဆွဲဆောင်စမ်းပါမရစရာဘာလို့လဲဆိုတော့ငါနဲ့ကောင်းဆက်နဲ့ကြားမှာရှိတဲ့ချစ်ချင်းတရားငါယုံကြည်တယ်အားကြောင့်မင်းကိုပြန်စင်ခေါ်တယ်ခောက်မိလေအားဆိုရင်ငါနဲ့မင်းနဲ့ကြားမှာဘာမှပြောစရာမရှိတော့ဘူးနောက်တစ်ခါမင်းနဲ့တွေ့ရင်မင်းဘက်ကပြောစရာမရှိစေ ရုံးရဲ့ဖုန်းနံပါတ်ကိုနဒီတောင်းအောင်ကဂျာမန်ဖုန်းဆက်မယ်လို့ထင်ထားတာပဲခုလိုလူချင်းတွေ့ပြီးတော့အခြေအနေတင်းမာသွားကြလိမ့်မယ်ကျွန်တော်လုံးဝထင်မထားဘူးအဒီကယွန်းကိုနှစ်ယောက်တည်းတွေ့ပြီးစကားပြောအောင်ပြောတဲ့အချိန်မှာယွန်းတော်တော်အံ့ဩသွားတာအစကတော့နဒီအထင်လွဲနေတာလေးတွေကိုယွန်းရှင်းပြမယ်ဆိုပြီးတွေးထားတာဒါပေမဲ့လေသူ့စကားတွေကယွန်းသိခါအောင်ပါထိခိုက်လာတယ်နဒီရဲ့ဆက်ဆံမှုကြောင့်ယွန်းစိတ်နှောင့်ယှက်ဖြစ်ရတယ်ဆိုရင်ကျွန်တော်တောင်းပန်ပါတယ်ဗျာအဖြစ်တင်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်ပဲအဖြစ်တင်ပါသူ့ရဲ့စကားတွေကယွန်းရဲ့တိတ်ခေါ်ကိုစော်ကားသလိုဖြစ်သွားတယ်ဆိုရင်ပဲကျွန်တော်ဘက်ကကြည့်တော့လေသူကျွန်တော်ကိုချစ်နေသေးလို့အခုလိုဖြစ်တာပဲဆိုပြီးတော့ကျွန်တော်ကျဉ်းနှံ့မိတာတော့အမှန်ပဲဗျာကျောင်းအဲ့ဒါဆိုလို့ရှိရင်လေကျွန်တော်တို့ယောက်ကရှင်လို့
ပြန်ပြီးတော့ဖြစ်နိုင်တယ်เนาะဟုတ်တယ်ကျွန်မသိဘူးအဲ့လိုဖြစ်ချင်လည်းဖြစ်လာနိုင်တာပေါ့နေရည်ရဲ့နေအောင်ရုံးမဝင်ကြည့်လို့မရတာပြီးတော့ကောင်းဆက်ကိုရုံးမေးစရာရှိတယ်မေးလေရှင်လေဗာမေးချင်လို့လေကျို့ကောင်းဆက်လက်ထနိုင်လာလို့နေနေတာပါကျမကတည်းကောင်းဆက်ကတိတ်တော်ပဲလို့ပြီးတော့ကျို့လက်ခံနေတဲ့တယောက်ဖြစ်နေတာဒါတော့မဖြစ်နိုင်ဘူးလေကျို့ကျို့နဲ့ကျွန်တော်နဲ့မိတ်ဆွေတွေလေပြီးတော့ကျွန်တော်မှလည်းကျို့ကတော့မိတ်ဆွေတက်ကိုကျွန်တော်မနောက်ပါဘူးကျွန်မနောက်ပါဘူးကျွန်တော်ဒီလိုလားမဖြစ်နိုင်အောင်ဟုတ်တယ်ဘလို့မှမဖြစ်နိုင်ဘူးကျွန်တော်နဒီကိုဘယ်လောက်ထိချစ်လဲဆိုတော့ကျွန်လည်းသိတာပဲပြီးတော့ကျွန်တော်ကြောင့်နဒီရဲ့အိမ်မှာပြစီသလိုဖြစ်သွားတဲ့အတွက်ကျွန်တော်ညဆိုတော့နာကျင်ခံစားခဲ့ရပြီကျွန်တော်တော့ဗျာနတိကိုထပ်ပြီးတော့ဘာမှမခံစားစေချင်တော့ကျွန်ကလည်းကောက်ဆက်ကိုအတင်းကြပ်ကြီးပြောနေရမှာမဟုတ်ပါဘူးရုံးပြောတဲ့စကားလေးတွေကိုကောက်ဆက်တရားလေးနားထောင်နေပါကောက်ဆက်ကနတိရဲ့အိမ်မက်တွေကိုဖြစ်စည်းခဲ့တယ်လို့ဖြစ်ခဲ့တယ်ဆိုပြီးတော့လောင်းထားရနေရဲ့မလားအဲ့တော့နဒီရဲ့အိမ်မက်တွေကိုနဒီဖြစ်ချင်တဲ့အရာတွေအားလုံးသူ့နောက်ကိုရနေသူမသိအောင်လို့ရုံးကညီပေးမယ်အဲ့တော့အပြန်လာကတော့ကောက်ဆက်ရှင်ကိုလက်ထပ်အမယ်ဘယ်လိုလဲနာလေကိုချစ်သူအိမ်မက်တွေကိုတိဆောက်ပေးခြင်းနဲ့ဆိုရင ပြောလိုက်တယ်ကောင်းဆက်ငါ့ကိုလက်ထပ်ဖို့တော့တဖဖပြောနေနေရအခုငါကလက်ထပ်မယ်လို့ပြောတာငင်းတယ်ဟဲ့အာနားချမ်းများလွဲသွားလားကောင်းဆက်ဟမ်နားချမ်းမလွဲပါဘူးငါတကယ်အတီးပြောနေတာဒီနေ့ငါနေရလက်ထပ်ဖို့လောကမှာဖြစ်နေတော့ဘာလို့ဒီလိုလုပ်ရတဲ့ဟုတ်လေဟမ်ငါ့ကိုလက်မတက်နိုင်တဲ့ကြောင်းတဲ့ကဘာလဲဖုန်မိမရဲ့စီးစိတ်ဥစ္စာတွေအကြောင်းလားထင်တာပဲအဲ့ကိစ္စနဲ့ပတ်သက်အမှအကြောင်းပြချက်ပေးစရာဘာမှမရှိဘူး။ဘင်းရဲ့ဆွဆွဲချက်တွေကိုလည်းမြင်မှမဟုတ်ဘူး။
ไม่ทำอะไรไม่ถูกชูแล้วเธอผู้ส่งเช่นไรพี่นี่ยังยังสัตว์เลยก้าวซ้ายง้าอีมาดูจะสีพี่ยังไม่มาหูง้ามันหลงดาวันนี่ตั้งยังไรด่าง้าแต่กาเลยยอข้ายามันหนีรอบนี่ยื้อเฉยไล่เตะบัวมาเล็กอย่าตั้นๆเนี่ยปล่อยไหนมาสิสิดาวีนี่ตะขาตะติยาไรงอดกงอะตะขาจิงเซ่เมลุทีบีชั่วมันได้อะไรอ่ะพี่ชินเปล่าลงไม่อยากรู้เลยนะทีถ้าจะดูมันได้อย่างทุกข์อ่ะชินเทมาตีสีทาเลยอ่ะไม่สาดทุกข์อ่ะเลยอะคุยทั่วโลกกี่สาวที่ยามันได้ดีอ่ะเซ็งเงินได้เลยสิจะนอนหลับกันได้นะครับเซ็งเงินจะมาเลยใช่ไฟมาตะเช้นส่วนนี้เองวาดนาเช่นเดียวกูคุยโทรไปพูดกันแล้วเลยสิว่าประตูมันสูงเส้นเหนือซ้ายจ้าแล้วเจสุเลมย่างจะมาโอ้จานั่นนี่เป็นลมยุ่งล้อจ้ามเลยใช่หรอจะมาติดจริงไหมอ๋อพูดเล่นเบี้ยวไอ้เนาะจะนอนตัวที่อ่ะโอ้กีดาล็อกไอ้ละมาหูเนี่ยไอ้แม่แม่เนี่ยที่อ่ะตัวจ่ายเด่นตัวเนี่ยไม่สวยดีอ่ะเลยโอ้กีดาจะเอาหน้าเลยแต่ไม่สวยดีอ่ะเลยแม่เนี่ยที่อ่ะตัวคุยโทรลูกเองเอาเมียนายเนี่ยแต่มีผิดเลยจะไม่จ้าเลยแต่จะนอนรักกันแล้วนะส่วนเนาะตัวนั้นจุ๊บอยู่อ่ะสก้าเปลี่ยวที่บุรุษลูเมจินเลยใช่ไหมลูเราเปล่าสก้าอีเลี้ยบอยู่อ่ะไหมสาจุสันกิจอะไรปีชาลูอ่ะไหมคู่อ่ะก็จะเนาะจุดตัวบอดี้ยิ้มมือเนี่ยนี่สิตาดูอย่างนี้จะเนาะว่าก็แกนแล้วมือเนี่ยดีอ่ะแลกขันตัวใช่ไหมดาวลูตัวบอดี้ว่าอีเนาะโอเคเนี่ยดีน่าเลยบ้างใช่ไหมโอ้ดาวส่วนเนี่ยดีรู้ทัดทุ่มไปเยอะกว่าคู่ไปก็ทัดไปเชิงไปบ้างเนาะพี่ว่าเนี่ยดีไปก็เลยกางส่งพี่อย่างจุ๊บซาบ้างไหมลูตื่นเปลี่ยวไปบ้างใช่ไหมเอาส่วนจะเนาะขึ้นไปบ้างป้าพี่ขนาดตัวอะไรใครมองป้าเองมีตาตัวเสียสิเปล่าไม่ตาป้าเปล่าจริงเลยตาเอเตยเหรอว่าด้วยกูไรส่งแค่เช่นนั้นเอเตยเหรอสำหรับมีน้าเลยไปแต่เมื่อตาเอ็งเราเห็นเนี่ยเป็นตัวก็เช่นเราตัวเป็นเส้นสายสิจิมีพอเปล่าจริงอะไรสิวะตะดีเนี่ยตาเนี่ยคู่หลุดผิดตัวเลยสุราเลยกูจะมาปาดูบ่มีชิเคราเนี่ยอารมณ์ด้วยตะดีตาผิดไม่จริงเนาะซารู้สิตัวจะผีไปเนี่ยมีตาจาตัวมาป่ะนี่พี่อีอะตึงนี่เดียวฉิดเด้อสร้าป้าได้ติบาเลยอะคุโลเมียผิดตัวเลยเด้ออะมีโลว่ามาเหมียวเล่นท้าแกเนี่ยตึงนี่อะเราแลมาตุยเด้อตุ๊ตะชิงตุยเด้อคุโลดูยาวาบีเนี่ยตุ๊ตะชิงกิส่าโหอาจาบาอะนี่อึดวะเลยถ้าตะเกว้านตาบาเลยกูเฉยมาตุกขันษาเนี่ยตะโลถ้าบ่มาเลย
ရဲ့ကိုနာကျင်နေရပါတယ်တားရဲ့ခံစားချက်ကိုလည်းအမေနားလည်ပေးပါဗျာတားအဆုံးရချက်ချပြီးပြီဆိုရင်ဒီတားတော့ပါတိုင်းမဲ့တားရဲ့ဘူဘွားဆိုတာတူတူလေးပါအဲ့ဒီအချိန်တူတူလေးမှာပဲကိုချစ်တဲ့လူနဲ့ပဲနေချင်းလို့မြတ်တားကိုပြုံးမိတာပါကဲတားသွားစရာရှိတယ်ဆိုသွားတော့လေကောင်းဆယ် sorry တော့ကျွန်တော်မကြားလိုက်လို့ပါရောကျွန်တော်မပြောချင်တော့ကောင်းဆက်ကိုရွှေဘွားလက်တော်ပြောဖြစ်ရွေးချယ်ခဲ့ရဲဆိုတာကောင်းဆက်ပေါ်မှာတငယ်ချင်းမိတ်ဆွေထက်ခံစားချက်ပူတယ်လို့ကောင်းဆက်ကိုရွှေပြောခဲ့ဘူးလေနော်ကျွန်တော်မှတ်မိပါတယ်ကျွန်တော်ဘက်ကမပြောချင်ပေမဲ့လည်းကျွန်တော်ရဲ့စိတ်ခံစားချက်ကိုရှင်းလင်းပြပါမယ်ကျွန်တော်ရှင်းမမုန်းပါဘူးဒါပေမဲ့ဒီလောက်ဆိုရင်ရှင်းလဲပါပြီရှင်းလဲလေကောင်းဆက်ကိုထပ်ပြီးဝန်ခံစရာတခုရှိတယ်။ဖြစ်ခဲ့တဲ့ကိစ္စအလုံးမှာရွတိတ်ခါနဲ့မာနကိုထိခိုက်လာလို့မတိအောင်မခံချင်စိတ်နဲ့လုပ်ခဲ့ရတဲ့ဆိုပေမဲ့ရွကိုယ်တိုင်ကလည်းကောင်းဆက်ကိုတကယ်ချစ်မိသွားလို့ပါမမအူစရကြိမ်ဝင်ခံချင်းပါပဲ။ဟုတ်လေ။ကောက်ဆက်စရာဘာမှထပ်ပြီးမညောင်းလင်းတော့ပါဘူး။ကောက်ဆက်ရှင်ကိုလက်ထပ်ဖို့ဆုံးဖြတ်လိုက်တာဘူးသားရနေလား။အခုချိန်ကအဲ့ဒါကိုပြောနေရတာအချိန်မှမဟုတ်တော့ပါဘူး။ရှာအလုံးအတွက်ကျွန်တော်ကျင်းနဲ့လို့လက်ခံနေရတယ်ရှင်နဲ့ကျွန်တော်လက်ထပ်ပြီးသွားတယ်ဆိုရင်ကျွန်တော်ရှင်ပေါ်မှာစာဖတ်မယ်ဟုတ်ပါဘူးကျွန်တော်နာကျင်နေရမယ်ဆိုရင်ဘူအောင်မြင်နေမှာကြည့်ပြီးတော့ကျင်းနဲ့နိုင်ပါတယ်ကျွန်တော်ခုပြောပြတဲ့အတွက် sorry ပါတယ်ရှင်ရပါတယ်ကောင်းစေဘာမှမဖြစ်ပါဘူးကျမကလည်းအခွင့်အရေးစားတဲ့စကားပြောမယ်လို့ပဲထင်တာကျောပါတခါချုပ်နေလို့ချင်းနေတယ်။ခါလဲလောလိုက်တာ။မန်းနှင်းပြောရင်ထော်လဲတော့ကြိုးမသိတော့ဗျာ။ဘုသူကစာချုပ်ဝင်လုံးနေဆိုပြီးဖုန်းဆက်မှာကျွန်တော်လည်းအဲ့ဒါမသိရဘူး။စာချုပ်ကသူနဲ့တူတူပါလာတယ်ဆိုပေမဲ့လည်းအခုချိန်မှာမန်းနှင်းစဉ်းစားနေရတာ။ဟုတ်အေးတော့လိုက်ပါဦး။ちょっと待って。
င်းအောင်ကတို့ထဲဒီရဲ့တပည့်တယောက်ပါတို့ခိုင်းတာကိုသူကလုံးလောက်ရတာပါသူ့ဘာပြမမရှိပါကုန်းရောင်ပြန်ရပါရှင်ပြစ်တည်းပဲလို့ဝန်ခံလိုက်တာရှင်ကျမအမှန်ရပြီသားလားဘာဖြစ်လို့ဒီလိုမျိုးထက်လို့နေတာလဲရှင်ကျမအဲ့လောက်တော့မဟုတ်ဘူးမဟုတ်ပါဘူးတို့ဒီလိုလာရဲဆိုတာကမင်းနဲ့အသွေးယူကိစ္စလေးတခုလောက်လုပ်ချင်လို့ပါပေးယူမင်းနဲ့တို့လည်းကြောက်ပါပေးယူမှရှိဒီစာချုပ်ကမင်းကိုစီးလီအရဗန်ထုတ်ဒီစာချုပ်ပေါ်မှာမင်းလက်မှတ်ထိုးလိုက်တယ်ဒီကိစ္စကိုစပြီးကောက်တယ်ပေါ့မယ်အဲ့ဒါတော့မင်းရဲ့အိမ်မက်တွေကိုကောင်းဆက်ဖြည့်ဆည်းခဲ့တဲ့အတွက်တို့ကပြန်ပြီးတတ်သိမိရရှင်ကိုရရောင်းနေပါဒီရဲ့ရောင်းမှုကလက်ကားမဟုတ်တော့ဘူးထင်တယ်။မင်းကပြတတ်တာပဲ။မင်းဒီနာကတ်ကိုရွေးချယ်ခဲ့မယ်ဆိုရင်ငါနဲ့ကောင်းစင်နဲ့လက်ထပ်မဲ့ပြီးဆောင်မှာ။မင်းလက်ခံပေးရမယ်။ပြော။မင်းလာဆောင်လဲ။မင်းတက်ပြရမယ်။ဘာစားကြုံခိစတော်မှအတိမတ်မပြုတ်တဲ့မင်္ဂလာပွဲတက်ဖို့စိတ်ကူးပေါ်ကြီးရစ်စိတ်ကူးစာစစ်စွန့်ခင်ပြီငါလည်းချစ်နေတယ်ငါ့ကိုလည်းချစ်နေတယ်ဘယ်လိုလုပ်ကြမလဲလူပုံလေးမှာလက်ပြန်ပါထားလို့ဘာနာကဘာနာမင်းပေးတဲ့အနာကငါအသက်ဆက်ရှင်ရမှာဆိုဒီနေ့ပဲငါကိုပတ်သိမ့်လိုက်မင်းကတော့ကောင်းဆက်ရဲ့အချစ်နဲ့ပါဘဝတည်ပြင်ဝင်ထဲမှာဖိုက်ပြီးတဘဝကိုခံစားလိုက်ငါကောင်းဆက်ကိုဆုံးလို့လိုက်ရတယ်
刚才。เจ้าเจ้าสีตัวเลยเนี่ยเอ็มแม่เดียวข้าจะไม่ตีสอบปีจริงหรือเปล่าเนี่ยเอ็มแม่เดียวอายุประวัติเนี่ยเอ็มแม่เด็กพี่ลาบุตร ข้าบาริเวปิเซียปิเซียปิเซมาเนี่ยเยาว์อันนี้ว่างานนักแค่ตัวนี่มาไหวตะคุ่นเอาไอ้ยอเป้ไปทั่วช่วยเสียมันรู้บ้างว่างานนักแค่สุดานี่ใช่มาพี่สาว นี่ไม่ใช่เรื่องนักกันมาพาเรียบเสร็จแล้วเปล่าพาเราไปเสร็จหนีมาฮะนี่เนี่ยมาเข้าใจท่าเดียวเนี่ยชิดเส้นเลยใครอ่ะนักกันเราข้าพี่เอาในเล่ยแม่ดูไม่ใช่เนี่ยไม่ใช่มาอาจารย์มึงรู้มาซื้อทำไมกี่สาวเนี่ยอะไร เขาเด็กมาซื้อทำไมกี่สาวเนี่ยอะไรไปหรอกอะไรนี่ผ่านเนี่ยมาไม่เลยนะติดอ่ะอะไรดูดูบ้าไปฮะอะไรที่ไม่โอ้ผ่านยังไง ที่แค่ทำยาเกสรอาลัวไอ้แม่สุดคุณมาลายาจะรู้ไหมเนาะฮัลโหลไอ้แม่สุวรรณีรู้ท่าไรใจเอามาเนี่ยช่วงเด็กแกมาเช็คแค่เบาเนาะมาเช็คแค่เบาว่ะอาตู้บอกมา แต่ไงจริงๆที่เอาเธอมาพูดเกี่ยวตู้ปากกาเลยตู้ไปร้องมาเปลี่ยนมาชินในเนี่ยตู้เดียวกว่ามาอาจารย์ก็ขันซานในเรื่องนี้มาไม่ถึงทำไมตู้นับตั้งแต่เบี้ยวข้าเสียมาคอยอย่างตั้งแต่ป่ะงานนั้นตู้มามองมาว่ะ ตุ้มยังร้องในคันซาเจ็ดอยู่ตุ้มเลยอะไรจริงมาตู้กูจริงใจตัวอะไรมาพี่เอาเนี่ยเหรอดีในงานเนี่ยมาตุ้มพี่เด็กเชนี่มาเห็นว่าเป็นเราที่ตัวนี่เลยสิเราจบยังไงงานนี้ตุ้มยังมาไม่รู้สิ ทำยาตลอดชีวิตเลยแต่ขาดเลยรอเลยไปใส่เงินมีอะไรอัดเช็ดเจ้า เจ็ดเดียสุระมาจ้องให้เขาแม่หลุดด้วยจีเก็บบุเรอย่าเอาละวะไปใส่ฉันตะตั้มเขาเขยนามาเมียนุนุเนี่ยจะเก็บบุบาร์เรสุระอติลีเนี่ยแล้วนี่ยังมาไม่เลย